ထာဝရဘုရားသည်ကောင်းတဲ့တော်မူ၍ယူနာတော်ဆင်မြဲတည်တဲ့အတွက်ကြောင့်ထာဝရဘုရားရဲ့နာမတော်ကိုရှေးဥစွာချီးမွမ်းပါတယ်။ဘုရားသခင်ရဲ့ကျေးဇူးတော်အားဖြင့်ဘုရားသခင်ရဲ့မဆာပို့ဆောင်ခြင်းအားဖြင့်ကျွန်တော်တို့အခုဆိုရင်ဒီဇင်ဘာလ29ရက်နေ့ညကိုကျွန်တော်တို့ရောက်ရှိလာခဲ့ပြီဖြစ်ပါတယ်။ညမကြတော့တဲ့ရက်အနည်းငယ်ထက်ကျော်ပြီးတဲ့အခါမှာကျွန်တော်တို့2021ဆိုတဲ့ကျွန်တော်တို့တစ်ချိန်တစ်ခါမှမရောက်ဘူးတဲ့အချိန်နာရီတွေကိုကျွန်တော်တို့ရင်ဆိုင်ရတော့မှာဖြစ်ပါတယ်။ဆိုတော့ဒီလိုမျိုးနှစ်ဟောင်းကုန်ပြီးတော့မှနှစ်သစ်ကူးလူကူးစဲအခါသမယမှာတစ်နှစ်တာကာလမိမိတို့သွားလာကျင်လည်ခဲ့တဲ့အရာတွေနဲ့ပတ်သက်ပြီးတော့မှဒီချိန်နာရီဟာမိမိကိုယ်ကိုမိမိပြန်လဲစမ်းစစ်ဖို့အကောင်းဆုံးအချိန်နာရီဖြစ်ပါတယ်။ဒါကြောင့်မလို့ကျွန်တော်ဒီနေ့နှုတ်ကပတ်တော်ရဲ့ခေါင်းစဉ်ကိုကျွန်တော်ဘယ်လိုပေးထားလဲဆိုရင်ကိုလိုက်သောလမ်းတို့ကိုစစ်ကြောစုံစမ်းခြင်းဆိုပြီးတော့မှကျွန်တော်ခေါင်းစဉ်ပေးထားပါတယ်။ကိုလိုက်သောလမ်းတို့ကိုစစ်ကြောစုံစမ်းခြင်းအခြေပြုလို့တဲ့ကျမ်းစာတော်မြတ်တစ်ပိုက်ကိုချစ်သောအမိဖညီကောင်တော်မတွေအတူတကွကြားနာဖို့ရန်ကျွန်တော်ဖတ်ကြားပေးချင်ပါတယ်။ယေရမိမိတန်းစကားအခန်းကြီး3အပိုက်ငယ်40ကိုကျွန်တော်ဖတ်ပြပေးချင်ပါတယ်။ယေရမိမိတန်းစကားအခန်းကြီး3အပိုက်ငယ်40ငါတို့သည်ကိုလိုက်သောလမ်းတို့ကိုစစ်ကြောစုံစမ်း၍ထာဝရဘုရားထံတော်သို့ပြန်သွားကြကုန်အံ့ဒုတိယတစ်ချိန်ပြန်လည်ဖတ်ပြပေးချင်ပါတယ်ငါတို့သည်ကိုလိုက်သောလမ်းတို့ကိုစစ်ကြောစုံစမ်း၍ထာဝရဘုရားထံတော်သို့ပြန်သွားကြကုန်အံ့ဖတ်ကြားတော့တဲ့နှုတ်ကပတ်တော်ဟာခေတ်ဆက်ဆက်ဘုရားရှင်ကောင်းချီးပေးလာတဲ့သူ့ရဲ့နှုတ်တော်တွေတရားစကားများဖြစ်တဲ့အတွက်ကြောင့်ကြားနာတော်နှုတ်ကပတ်တော်အားဖြင့်ကြားနာတဲ့အတ္တတာအသီးသီးပေါ်မှာဘုရားသခင်အသက်တဖန်ပြန်လဲကောင်းချီးပေးပါစေနှုတ်ကပတ်တော်တဲ့ခဏဆုတောင်းအနံ့ကြပါစို့အဖဖျားကိုရော့ကိုကျေးဇူးတင်တယ်ကျေးဇူးတော်ပေါင်းကိုချီးမွမ်းပါတယ်တရပီတရဲ့တစ်ချိန်ပြီးတစ်ချိန်ကိုရော့ဟာသားတို့ကိုကွယ်ကာစောက်ရှောက်လမ်းပြဥဆောင်ခဲ့ပါတယ်ဒီနေ့ဆိုရင်ဒီဇင်ဘာလ29ရက်နေ့အထိသားတို့ရောက်ရှိခဲ့ပြီဖြစ်ပါတယ်မကြတော့တဲ့နေ့ရက်အနည်းငယ်လွန်မြောက်ပြီးတဲ့အခါမှာသားတို့ဟာနှစ်သစ်ကိုဝင်ရောက်တော့မှာဖြစ်ပါတယ်ဒီအချိန်ဒီနာရီဟာဒီနှစ်တာကာလမိမိသွားလာကျင်လည်ခဲ့တဲ့မိမိလျှောက်လန်းခဲ့တဲ့လမ်းခီးတွေကိုပြန်လဲသုံးသပ်ဖို့ပြန်လဲဆင်ခြင်ဖို့ပြန်လဲစစ်ဆေးဖို့အကောင်းဆုံးအချိန်နာရီဖြစ်ပါတယ်ဒီနေ့ဖွင့်ရမယ့်နှုတ်ကပတ်တော်အားဖြင့်အတ္တတာတတိကိုကောင်းချီးမင်္ဂလာဖြစ်စေပါဒီနေ့ဖွင့်ရမယ့်နှုတ်ကပတ်တော်အားဖြင့်စကားပြောပါတွင်သင်ပါအဖလက်တော်ထဲမှာသားတို့ရဲ့နှုတ်ကပတ်တော်လေ့လာမယ့်အချိန်တိုင်းကိုလက်တော်၌ဆက်ကပ်တဲ့အခါမှာဘုရားသခင်ပြုတဲ့ယေရှုကြီးမကြောင့်ဝန်ခံလဲရှင်ယေရှုဘုရား၏မြတ်သောနာမ၌ချီးမွမ်းတဲ့အချိန်တိုင်းကိုလက်တော်၌ဆက်ကပ်အနှံပါတယ်အဖထာဝရမြတ်စွာဘုရားရှင်အာမင်ကိုလိုက်သောလမ်းတို့ကိုစစ်ကြောစုံစမ်းခြင်းကျောင်းတွေမှာဆိုရင်ကျွန်တော်တို့ဘာအစီအစဉ်ရှိတတ်လဲဆိုရင်တလစာသင်ပြီးတိုင်းမှာတလတာကာလသင်ယူခဲ့တဲ့အရာတွေကိုကျောင်းသူကျောင်းသားကဘလောက်သဘောပေါက်လဲဘလောက်နားလည်လဲဆိုတာကိုစစ်ဆေးဖို့ရန်အတွက်တို့လကုန်တဲ့အခါမှာတို့လက်ပတ်ဆာမင်းပွဲပုံစံမျိုးတို့စစ်ဆေးတာဖြစ်ပါတယ်လာတိုင်းစစ်ဆေးခြင်းအဖြစ်ကျောင်းသားကသူ့ရဲ့အနေအထားကိုသိတယ်လို့ဆရာဆရာမတွေကလည်းကျောင်းသားရဲ့ပညာရေးနဲ့ပတ်သက်တဲ့အခြေအနေကိုအကဲဖြတ်လို့ရတာဖြစ်ပါတယ်ထိုနည်းတူစွာပဲကျွန်တော်တို့ကျမ်းမာရေးနဲ့ပတ်သက်လို့ရှိရင်လည်းကျွန်တော်မြန်မာပြည်မှာတော့ငွေကြေးတက်နိုင်တဲ့သူတွေကတော့3လတန်6လတန်တချို့ဆိုရင်တစ်နှစ်မှာတစ်ချိန်တို့ medical check up လုပ်တယ်စစ်တာပေါ့နော်ခန္ဓာကိုယ်တစ်ခုလုံးမှာနော်ဒီအထူးသဖြင့်တော့အသက်40ကျော်လာတဲ့သူတွေက6လတစ်ချိန်သို့မဟုတ်တစ်နှစ်တစ်ချိန်တို့စစ်တယ်စီဂျိုရှိလားကြောက်ကကောင်းသေးရဲ့လားသွေးတိုးရှိလားအသေးရဲ့အခြေအနေနှလုံးရဲ့အခြေအနေမျက်စိတွေဘယ်လိုအခြေအနေရှိလဲအသေးမှာအဆီဖုံးနေလားကိုလက်စထရောများနေလားစသည်ဖြစ်ပေါ့စစ်ဆေးတာဖြစ်တယ်အဲ့လိုစစ်ဆေးတဲ့အခါမှာစစ်ဆေးတဲ့ပုံစံနှမျိုးနဲ့စားရှိတယ်တချို့ကကျွန်တော်ဆော့ဆော့ပြောသလိုပုံမှန်စစ်ဆေးတာ3လတစ်ချိန်ငွေတက်နိုင်တဲ့လူကတော့3လတစ်ချိန်ဖြစ်ကောင်းဖြစ်မယ်တချို့ကတော့6လတစ်ချိန်တချို့ကတော့တစ်နှစ်တစ်ချိန်ပေါ့တချို့ကမြန်မာပြည်မှာတော့မလုပ်ဘူးဗျာထိုင်းတို့ဘာတို့သွားပြီးတော့မှကျမ်းမာရေးစစ်ဆေးတာတွေရှိတယ်နော်ပုံမှန်စစ်ဆေးတာစင်ကာပူတို့ဘာတို့မှာဆိုလို့ရှိရင်အသက်
ဒီ60ကျော်တဲ့သူတွေဆိုရင်သူတို့ဘာလုပ်လဲဆိုရင်သူတို့မြို့နယ်အလိုက်ပေါ့သူတို့ဒီ community အလိုက်ဘာလုပ်ပေးလဲဆိုရင်အစိုးရကကျွန်တော်မှတ်တာမမိုင်း$2လား$3လောက်ပဲပေးပြီးတော့မှ medical check up လုပ်ပေးတာတွေရှိတယ်เนาะဒီတက်ကြီးပိုင်းတွေကိုပေါ့နိုင်ငံတော်စရိတ်နဲ့အခမဲ့နီးပါပဲသူတို့ကိုစစ်စစ်ပေးတယ်ဆိုတော့အဲ့လိုစစ်ချင်းအဖြစ်ယောဂရှိတယ်ဆိုရင်ကျုတင်ကုသလို့ရတယ်ယောဂဖြစ်ဖို့အလားအလာရှိတယ်ဆိုရင်လည်းကာသက်လို့ရတယ်ဒါကတော့ပုံမှန်စစ်ဆေးတာတချို့ကြတော့ပုံမှန်စစ်ဆေးတာမဟုတ်ဘူးပုံမှန်မဟုတ်သောကြောင့်စစ်ဆေးတာကိုကအရင်လိုမဟုတ်တော့ဘူးတစ်ချိန်လုံးအိမ်ငိုက်နေတယ်တစ်ချိန်လုံးသန်းနေတယ်တစ်ချိန်လုံးစီခဏသွားတယ်ဘိုက်ကအောက်နေတယ်နော်နှလုံးရင်တုံပန်းတုံဖြစ်တယ်ဗျာနော်အစားစားရတာအရင်လိုကတွင်းမတွေးတော့ဘူးနောက်မှခြေစစ်လက်စစ်တွေနားတယ်အဲ့ဒါဆိုလို့ရှိရင်တော့တေချာတယ်ပုံမှန်မဟုတ်တော့ဘူးတချို့ကပုံမှန်မဟုတ်မှတချို့ကဆေးသွားစစ်တယ်အဲ့ချိန်ကျရင်တော့ဘာဖြစ်သွားလဲနော်ပုံမှန်စစ်တဲ့သူတွေကအနဲ့ထွင်တဲ့အချိန်မှာပုံမှန်တော့မှသွားစစ်တဲ့သူတွေကပစိန်နဲ့ပေါက်ရတဲ့အချိန်တွေဖြစ်သွားတယ်နော်ဆေးစစ်တဲ့အခါမှာပတ်စံလဲကုန်သလိုယောဂါတချို့ကကျွမ်းတာလည်းဖြစ်နိုင်တယ်တချို့ကယောဂါတော်တော်လေးရေချိန်မြင့်နေပြီဗျာဒီဂရီမြင့်တဲ့အချိန်ကျမှယောဂါကိုတီးတော့ညက်ကလူးဆံပြအဲ့ချိန်ကျမှအရက်ကူပါရွာဝိုင်းပါဆိုပြီးတော့မှအကြီးကျယ်ဟာလာစေဝါကုသတယ်စိတ်ပန်းလူပန်းပေါ့ဗျာငွေကုန်လူပန်းဖြစ်တယ်ဒါကြောင့်ကျွန်တော်ပြောချင်တာကလောကမှာတော့မှနော်ကျွန်တော်တို့ပညာရေးမှာကလေးတယောက်ကိုအပတ်စင်လားလစင်လားနော်သူ့ကိုစာမင်းပွဲတွေဖြေဆိုခိုင်းခြင်းအဖြစ်သူ့ရဲ့ပညာရေးအနေထားကိုသိရင်သင်ချာမှာအားနေနေလားမြန်မာစာမှာအားနေနေလားအင်္ဂလိပ်စာမှာအားနေနေလားစသည်ဖြစ်ပေါ့အားနေတာသိအားနေတဲ့ဘာသာရပ်ကိုပြန်ဖိမယ်အားသာတဲ့ဘာသာရပ်ကိုလည်းအားသာတဲ့အလျောက်ဆက်လက်မွမ်းမံပေးမယ်ဆိုရင်ဒီចောင်းသားတယောက်ကညနဲ့ចောင်းသားဆံမွဲကြနိုင်တဲ့ចောင်းသားတောင်အောင်တဲ့ចောင်းသားဖြစ်ပြီးအလယ်လက်ចောင်းသားကတော်လာနိုင်တယ်အတော်ပြီးသားចောင်းသားကဂုံထူးတွေတတိကြီးထွက်တဲ့ចောင်းသားဖြစ်သွားနိုင်တယ်ဒါပညာရေးနဲ့ပတ်သက်လို့စစ်ဆေးတာကျမ်းမာရေးနဲ့ပတ်သက်လို့ရှိရင်လည်းပုံမှန်စစ်ဆေးမယ်ဆိုရင်ယောဂဖြစ်လာမယ့်အလားအလာရှိတယ်ဆိုရင်အစားအသောက်တွေစင်ကြင်စားတောက်ခြင်းနော်နောက်ကိုယ့်ရဲ့ဒီနေတတူပနေထိုင်မှုပုံစံကိုပြောင်းလဲခြင်းအဖြစ်ကျွန်တော်တို့ကပစိန်နဲ့မထွင်းရတော့ဘဲနဲ့အနဲ့နှွင်နဲ့အဆင့်လောက်နဲ့ပဲကျမ်းမာရေးပြဿနာပြေလည်သွားနိုင်တယ်ဒီထက်အရေးကြီးတာပါလဲဆိုရင်ဝิญဉ်ရေးရဖြစ်ပါတယ်ဒီအချိန်တိုင်းမှာကျွန်တော်မိတ်ဆွေကိုចောင်းသားကဲ့သို့နော်အတန်းဆုံးစစ်ဆေးဖို့ကျွန်တော်ပြောနေတာမဟုတ်ဘူးเนาะရုပ်ပိုင်းဆိုင်ရာကျန်းမာရေးအတွက်ဆေးစစ်ဖို့ကျွန်တော်ပြောနေတာတဲ့ဝိညာဉ်ရေးရာကျန်းမာရေးအတွက်ဒီချိန်တိုင်းမှာကျွန်တော်တို့ကဝိညာဉ်ရေးရာ medical check up လုပ်ဖို့အကောင်းဆုံးအချိန်တိုင်းဖြစ်ပါတယ်အကောင်းဆုံးအချိန်တိုင်းဖြစ်နိုင်ရင်တော့တစ်လတစ်ချိန်လား6လတစ်ချိန်လားဖြစ်နိုင်ရင်တော့နေ့တိုင်းလားကျွန်တော်တို့ရဲ့ဝိညာဉ်ရေးရာအသက်တာကိုစစ်ဆေးနိုင်ရင်တော့အကောင်းဆုံးဖြစ်ပါတယ်ကဲတရက်တစ်ကြိမ်မစစ်ဆေးနိုင်ခဲ့ဘူးတစ်လတစ်ကြိမ်မစစ်ဆေးနိုင်ခဲ့ဘူးတစ်ပတ်တစ်ကြိမ်မစစ်ဆေးနိုင်ခဲ့ဘူး6လတစ်ကြိမ်မစစ်ဆေးနိုင်ခဲ့ဘူးဆိုရင်လည်းဒီချိန်တိုင်းမှာတစ်နှစ်လုံးအတွက်တစ်ကြိမ်တစ်ခါအနေနဲ့ကျွန်တော်တို့ကဝิญဉ်ရအသက်တာကိုပြန်လဲစစ်ဆေးဖို့အကောင်းဆုံးအချိန်တိုင်းဖြစ်ပါတယ်เนาะတခုခုเนาะမထင်မှတ်တဲ့ခါးသီးတဲ့အမှုရာတွေနဲ့တွေ့ကြုံမှเนาะဖရားရဲ့မျက်မှောက်တော်ကိုမျက်ရည်နဲ့မျက်ခွက်နဲ့တိုးဝင်ပြီးတော့မှမိမိရဲ့ဝิญဉ်ရအခြေအနေအဆင့်တန်းကိုစစ်ဆေးတာထက်ဘာမှမဖြစ်သေးတဲ့အချိန်မှာပုံမှန်အနေအထားမျိုးမှာကြိုတင်စစ်ဆေးနိုင်မယ်ဆိုရင်တော့ကျွန်တော်တို့ဟာမဖြစ်သင့်တာတွေမဖြစ်ဘဲနဲ့ကျွန်တော်တို့ဖြစ်ပြလာနိုင်တဲ့အမှုရာတွေကိုလည်းကျွန်တော်တို့ကြိုတင်ကာကွယ်ပြီးသားဖြစ်နိုင်တယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်ဒါကြောင့်ဝိညာဉ်ရာအတွက်တော့ပုံမှန်နဲ့အမှုရာတွေနဲ့တွေ့ကြုံမှမိမိကိုယ်ကိုမိမိဖျားမျက်မှောက်တော်ထဲမှာတိုးဝင်ချိကပ်ပြီးစစ်ဆေးတာထက်နေ့စဉ်နေ့တတူပပုံမှန်အသက်တာမှာပင်လင်ဘုရားသခင်ရဲ့မျက်မှောက်တော်ထဲမှာမိမိကိုမိမိနှုတ်ကပတ်တော်ဖတ်ရှုခြင်းအဖြစ်ဆုတောင်းခြင်းအဖြစ်စစ်ဆေးခြင်းဟာလှုပ်တင်လှုပ်ထိုက်တဲ့အလုပ်ဖြစ်တင်ဖြစ်ထိုက်တဲ့အလုပ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဒါဆိုရင်စဉ်းစားရအောင်ပုံမှန်ပါလို့ကျွန်တော်တို့ဝိညာဉ်ရေးရာနဲ့ပတ်သက်ပြီးမိမိကိုမိမိစမ်းစစ်သင့်တယ်အနည်းဆုံးတစ်နှစ်မှာတစ်ချိန်တော့စမ်းစစ်ဖို့ကောင်းတယ်စမ်းစစ်ဖို့ကောင်းတယ်အကြောင်းပြချက်ကျွန်တော်၄ခုလောက်ပေးမယ်ဘာလို့ပုံမှန်စစ်ဆေးသင့်လဲဘာကြောင့်လဲဆိုတချို့ကလောက်ရမကောင်းဘူးဗျလောက်ရမကောင်းဘူးဒါပေမဲ့ရလက်ကောင်းနေတတ်တယ်လောက်တာကတလွဲနော်ကျန်းစာနဲ့လည်းမညီဘူးဖျားအလိုတော်အတိုင်းလည်းမဟုတ်ဘူးဒါပေမဲ့ရလက်ကကောင်းနေတယ်ဘဒုအသက်တာမှာကျွန်တော်တွေ့နိုင်လဲဆိုရင်မောရှေတော်လေယာကျမ်းခန်းကြီး20
အပိုက်ငယ်9ကနေ73ကိုမိတ်ဆွေဖတ်ကြည့်ပါကျွန်တော်ပြန်ပြောပြရစီပြောလိုက်ရကြံခန်းကြီး20အပိုက်ငယ်9ကနေ73မှာမောရှေရဲ့အသက်တာတွေ့ရတယ်နော်ဣသေလလူမျိုးတွေနော်သိက္ခာတိုင်းရထဲမှာတောက်ဆရာကြီးမရှိတဲ့အတွက်ကြောင့်သူတို့မောရှေအရှိမစောဒကတက်ကြတယ်ညီးထွားကြတယ်ညီတန်းကြတယ်အဲ့ချိန်မှာဘုရားသခင်ကမောရှေကိုဗာပြောလဲမောရှေနဲ့အာရုံမင်းတို့သွားလှန်တန်ကိုယူပြီးတော့ဟလာကြောက်ကိုအမိတ်ပေးကြောက်ကိုစကားသွားပြောကြောက်သေးကနေငါရေထွက်ပေးမယ်လို့ဘုရားရှင်ကဖော်ပြတာဖြစ်ပါဒါပေမဲ့မောရှေကဣသေလလူမျိုးတွေရဲ့စောဒကတက်မှုညီးထွားမြည်တမ်းမှုနော်ဘုရားသခင်ကိုသာမကသူ့ကိုလည်းဟလာအပြစ်တင်နေတာကို तू ချိန်ဖန်များစွာခံစားရတဲ့အခါမှာနော်တမန်ကျမ်းစာကတော့ကဘာမြေကြီးပေါ်မှာအနုညံ့အသိမ့်မွေ့ဆုံးသောသူဟာမောရှေလို့ဖော်ပြထားခဲ့တော်ညာလေနော်အနုညံ့အသိမ့်မွေ့ဆုံးသောသူပင်လေဣသေလလူမျိုးတွေရဲ့နှိတ်တူဝညီးထွားမြည်တမ်းအပြစ်တင်တာကိုခံရဖန်များတဲ့အခါမှာအနုညံ့ဆုံးအသိမ့်မွေ့ဆုံးလူကကြမ်းတမ်းခက်ထန်တဲ့သူတယောက်အနေနဲ့ဟာလာအသက်တာဖြစ်လာဆိုတော့ကျွန်တော်တွေ့ရမှာဖြစ်ပါတယ်။မဘုရားကပြောထားတယ်တောလေ20အပိုက်ငယ်8မှာထာဝရဘုရားကလည်းလှန်တန်တော်ကိုကင်ယူ၍သင်အကိုအာရုံပါလက်ပရိသတ်များကိုစုဝေးစေလော့သူတို့ရှေ့မှာကြောက်ကိုမှားထားလော့လှန်တန်ကိုယူပြီးသူတို့ရှေ့မှာကြောက်ကိုရိုက်ပါလို့ဘုရားမပြောဘူးနော်ကြောက်ကိုမှားထားလော့ speak to the rock ကြောက်ကိုစကားပြောလိုက်ပါမောရှေကြောက်ထဲကရေထွက်လာမယ်ဖြစ်နိုင်တာဟဲ့ကြောက်ဣသေလလူမျိုးပိဋကတောက်ဖို့ရန်ရေကိုမင်းပေးဆိုကြောက်ထဲကရေထွက်လာမှာအဲမောရှေကအယားစိတ်ဆိုးတယ်အခါမှာဘာလုပ်လဲကျွန်တော်ဖတ်ပြမယ်နော်အပိုက်ငယ်30မှာအချင်းတပုံတို့နားထောင်ကြလော့ငါတို့သည်တင်တို့အဖို့ဤကြောက်ထဲကရေကိုထွက်စေရမည်လို့ဟုဆိုလက်မိမိလက်ကိုစိုက်ပြီးကြောက်ကိုလှန်တန်နှင့်နှစ်ကြိမ်ရိုက်တဲ့ဖြစ်ကြောက်ကိုဗျံရိုက်ပြလိုက်တယ်သူကစဉ်းစားမယ်နော်ဖခင်ကကြောက်ကိုစကားပြောပါလို့မှားထားတယ်မောရှေကကြောက်ကိုစကားမပြောဘဲနဲ့လှန်တန်နဲ့နှစ်ချက်ရိုက်ပြလိုက်တယ်လောက်ရမှားတယ်နော်လောက်ရမကောင်းဘူးဒါပေမဲ့ရက်လက်ကောင်းတယ်ဗျရက်လက်ကပါလေရေသည်များစွာထွက်၍လူပိဋကတ်တို့နှင့်တိရစ္ဆာန်တို့သည်တောက်ရကြ၏ဒါကြောင့်ရက်လက်ကောင်းတိုင်းမိတ်ဆွေရဲ့လောက်ရမှန်တယ်လို့မစင်စားပါနဲ့2021မှာကျွန်တော်တို့ရက်လက်တွေကောင်းနိုင်တယ်ကျွန်တော်တို့ရဲ့ရက်လက်တွေကျွန်တော်ဝင်ငွေတွေကောင်းတာလည်းဖြစ်နိုင်တယ်အရာရာအဆင်ပြေနေတာလည်းဖြစ်နိုင်တယ်ကျွန်တော်တို့ရဲ့ရက်လက်နော်ရက်လက်ကောင်းနိုင်တယ်ဒါပေမဲ့ရက်လက်ကောင်းခြင်းသည်ကျွန်တော်တို့ဖယားသခင်နဲ့မှန်ကန်နေတယ်လို့ကောက်ချက်ချလို့လုံးဝမရပါမောရှေသည်နှုတ်ကပတ်တော်နဲ့စန့်ကျင်ဘက်လှုပ်တော်လဲဣသေလပိဋကလိုအပ်နေတဲ့ရေဟာကြောက်ထဲကထွက်လာတယ်တကယ်တော့ဖယားရဲ့ဂယုဏတော်မကုံလို့ပါဘုရားရှင်နာမတာရေးပုံကြည့်ပါစေမောရှေတို့နာခံလွန်အားကြီးလို့အလိုတော်ကိုလက်ရလက်ဝဲမလွယ်လိုက်လျှောက်လို့ကြောက်ထဲကရေထွက်တာမဟုတ်ပဲနဲ့ဂယုဏတော်မကုံတဲ့ဖယားသခင်ဟာမောရှေတို့ပေါ်မှာမဆတာဖြစ်တယ်နော်ဘာလို့လဲဆိုဘုရားကပြောတယ်လေထာဝရဘုရားကလည်းအပိုင်ငယ်7နှစ်မှာသင်တို့သည်ငါ့ကိုမယုံကြည်ဣသီလအမျိုးသားပိဋကတ်တို့ရှေ့မှာငါ့ကိုမယုံမသိပြုသောကြောင့်ဤပိဋကတ်တို့အားငါပေးသောပြည်သို့သင်တို့သည်ပို့ဆောင်သောအခွင့်ကိုမရကြအပိုင်ငယ်73မှာဣသီလမျိုးသားတို့သည်ထာဝရဘုရားကိုစန့်ကျင်ဘက်ပြုတော်လဲသူတို့တွင်ယိုသေလေးမြတ်ခြင်းကိုခံတော်မူသောကြောင့်လို့ပြောပါပိဋကတ်လည်းပုံမလာဘူးမောရှေလည်းပုံမလာဘူးဒါပေမဲ့ဘုရားသခင်ကတော့မောရှေတို့အစိုးနဲ့ပြဿနာကိုကင်တွယ်ပြီးမဲ့ဘုရားသခင်ကမောရှေကတော့အစိုးကိုအစိုးနဲ့တုတ်ပြန်ပြီးမဲ့ဣသရေလပိဋကတ်ကတော့အကောင်းကိုအစိုးနဲ့တုတ်ပြန်ပြီးမဲ့ဘုရားသခင်ကတော့အစိုးကိုအကောင်းနဲ့တုတ်ပြန်ပေးတာဖြစ်ပါတယ်ဘုရားရှင်နာမတားရေးပုံကြည့်ပါစေကျွန်တော်ပြန်ပြောပြရစီဣသရေလပိဋကတ်ကသဲကန္တာခီးစဉ်မှာသူတို့ပေါ်မှာကောင်းမြတ်ခဲ့တဲ့ဘုရားကိုအစိုးနဲ့တုတ်ပြန်တယ်မောရှေကတော့အစိုးပြုတ်နေတဲ့ပိဋကတ်ကိုအစိုးနဲ့တုတ်ပြန်တယ်ဘုရားသခင်ကတော့အစိုးပြုတ်နေတဲ့ပိဋကတ်ကိုအကောင်းနဲ့တုတ်ပြန်တာဖြစ်ပါတယ်ဒါကြောင့်အစိုးကိုအကောင်းကိုအစိုးနဲ့တုတ်ပြန်ခြင်းသည်စာရမဏေရဲ့သဘောတဘာဝဖြစ်တယ်အစိုးကိုအစိုးနဲ့တုတ်ပြန်ခြင်းအကောင်းကိုအကောင်းနဲ့တုတ်ပြန်ခြင်းသည်လူသားရဲ့သဘောတဘာဝဖြစ်တယ်အစိုးကိုအကောင်းနဲ့တုတ်ပြန်နိုင်ခြင်းသည်ဘုရားသခင်ရဲ့သဘောတဘာဝဖြစ်ပါတယ်အစိုးအားဖြင့်အရှုံးမခံတဲ့အကောင်းအားဖြင့်အစိုးကိုနိုင်လို့နှုတ်ကပတ်တော်မှာကျွန်တော်တို့ကိုမိန့်မာထားတဲ့ဘုရားသခင်ဟာ
သူကိုယ်တိုင်ဒီလိုမျိုးအသက်တာနဲ့အသက်ရှင်ခဲ့တဲ့ဖရားဆိုတာကိုကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ဒါကြောင့်ပြန်ပြောမယ်မိမိကိုယ်ကိုမိမိစစ်ဆေးသင့်တယ်ဘာလို့လဲရလက်ကောင်းတိုင်းလောက်ရက်မှန်ချင်မှမှန်မှာဖြစ်လို့ဖြစ်ပါတယ်ဒါကျွန်တော်2021မှာလောက်ရက်တွေမှားရသားနဲ့ဖရားသခင်ရဲ့မျက်နှာသာပေးမှုဖရားသခင်ရဲ့ဂရုဏာတော်ကြောင့်ကျွန်တော်တို့ရလက်ကောင်းတွေထွက်နိုင်တယ်နော်ဖရားကောင်းလွန်အားကြီးလို့ကျွန်တော်တို့အဆက်တကွဲအကျိုးနဲ့ဖြစ်မဲ့ကိစ္စတွေကိုဖရားသခင်ကဟာလာအကောင်းဆုံးကာကွယ်ပေးပြီးတော့မှကျွန်တော်တို့အားနည်းချက်တွေရှိတော်냐လဲအဲ့အားနည်းချက်ကိုသူတစ်ပါးကိုဖရားကပေးမသိဘဲနဲ့ကိုယ့်ရဲ့အားနည်းချက်ကိုကိုယ့်ကိုယ်ပဲဖရားသခင်ကပေးသိပြီးတော့မှအသက်တာအချိန်မီပြုပြင်ဖို့အတွက်စေစော်တဲ့အရာတွေညွှန်ကြားတဲ့အရာတွေသွန်သင်တဲ့အရာတွေဆုံးမတဲ့အရာတွေစကားပြောတဲ့အရာတွေတူတူတိတ်တိတ်ဖရားသခင်ကကိုယ့်တယောက်တည်းကိုပဲဆုံးမနေတဲ့အရာတွေမြောက်များစွာရှိနိုင်ပါတယ်လူတွေအမြင်မှာတော့ရလက်ကောင်းတွေထွက်နေတဲ့အတွက်ကြောင့်ကိုဟာဖရားနဲ့မှန်တဲ့လူလို့ရှင်နေတဲ့အချိန်တိုင်းမှာပင်လေကာယကံရှင်ကိုယ်တိုင်ကတော့ငါအတုံးမကြရသားနဲ့ဖရားကောင်းမြတ်လွန်းလို့ရလက်ကောင်းတွေထွက်တယ်ဆိုပြီးတော့မှမိမိအသက်တာရဲ့အားနည်းချက်ကိုသိရင်းနဲ့ဖရားကောင်းမြတ်ခြင်းကိုသိရင်းနဲ့ဖရားသခင်ကိုအားနာမိတဲ့အချိန်တွေအချိန်ချင်းဖြစ်နိုင်တယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဒါကြောင့်ပြန်ပြောမယ်မိမိကိုယ်ကိုမိမိပုံမှန်ဘာကြောင့်စစ်ဆေးသင့်လဲရိုးလေးပါပဲလောက်ရက်ကောင်းတိုင်းလောက်ရက်မကောင်းတိုင်းရလက်ကောင်းထွက်တတ်တဲ့အတွက်ဖြစ်ပါတယ်မောရှေလောက်ရက်မကောင်းပါကြောက်ကိုမှားလို့ပြောတယ်ဒါပေမဲ့ကြောက်ကိုနှစ်ကြိမ်ရိုက်တယ်ဒါပေမဲ့ရေကတော့ထွက်တယ်မနာခံပေမဲ့ရေထွက်တယ်ဒါကြောင့်ရလက်ကောင်းတိုင်းဖျားနဲ့မှန်တယ်လို့ပြောလို့မရပါရလက်ကောင်းတိုင်းလောက်ရက်မှန်တယ်လို့ပြောလို့မရပါဒါကြောင့်ကျွန်တော်တို့ရလက်ကိုပဲကြည့်ပြီးတော့မှမိမိအသက်တာဟာရင့်ကျက်နေတယ်ကြီးထွားနေတယ်ဖျားသခင်နဲ့မှန်ကန်နေတယ်လို့မသုံးသပ်လိုက်ပါနဲ့မဆုံးဖြတ်လိုက်ပါနဲ့ကျွန်တော်တို့နေ့စဉ်မိမိရဲ့လှုပ်ဆောင်ချက်တွေအားလုံးမှာကျမ်းစာအတိုင်းဖြစ်လားဖျားအလိုတော်ထဲကလှုပ်တာလားအလိုတော်အပြင်ဘက်ကနေလှုပ်တာလားဆိုတော့မိမိကိုမိမိပြန်လဲစမ်းစစ်ဖို့လိုတယ်ဆိုတာကျွန်တော်ဖော်ပြပေးခြင်းပါတယ်ကဲနောက်တစ်ချက်ကတချို့ကလှုပ်ရက်လည်းမကောင်းဘူးရလက်လည်းမကောင်းဘူးလှုပ်ရက်လည်းမကောင်းဘူးရလက်လည်းမကောင်းဘူးเนาะကျွန်တော်ရဲ့မှတ်စုမှာတော့ယောရှုအကြောင်းဒါကိုကျွန်တော်နောက်ဆွေးနွေးတဲ့အခါမှာအသေးစိတ်ကျွန်တော်ပြောမှာပါယောရှုတို့ခါနာန်ပြည်ကိုဝင်လာတဲ့အခါမှာပထမသိမ့်ပိုက်တဲ့မြို့ဟာယေရိခေါမြို့ဖြစ်တယ်ယေရိခေါမြို့ကိုသိမ့်ပိုက်ပြီးတော့ဒုတိယသူတို့ရင်ဆိုင်ရမယ့်မြို့ဟာအာဣမြို့ဖြစ်ပါတယ်အာဣမြို့ကိုတိုက်တဲ့အခါမှာယောရှုတို့လောက်ရမကောင်းပါဘူးเนาะအာဣမြို့ကိုမတိုက်ခင်เนาะဒီယေရိခေါမြို့ကိုတရက်တစ်ခါပတ်နေတဲ့အချိန်မှာပဲဖြစ်ဖြစ်เนาะယေရိခေါမြို့ကိုမပတ်ခင်ဟလာအရှေ့ပိုင်းမှာကျွန်တော်တို့ဒီကျမ်းစာမှာကျွန်တော်ကြည့်ယောရှုမစာအခန်းကြီး3တို့အခန်းကြီး6တို့မှာယောရှုဟာနက်နက်စောစောထနက်နက်စောစောထတယ်ဆိုတဲ့စကားလုံးဟာဘာကိုပြောလဲယောရှုဟာဖျားနဲ့တူးချင်းအချိန်ယူတယ်ဒါပေမဲ့ယောရှုမစာအခန်းကြီး9ရောက်လာတဲ့အခါမှာယောရှုနက်နက်စောစောထတယ်ဆိုတဲ့အလိအထပျောက်သွားတယ်ပင်မန်းလို့လည်းဖြစ်နိုင်တယ်မနေ့ကယေရိခေါမြို့တိုက်တဲ့တိုက်ပွဲမှာသူတို့ညတကောင်ရန်အထိဟလာဖန်စီရမိတဲ့လက်နဲ့ရိတ်ခါတွေကိုရေတွက်နေနိုင်ပဲအချိန်ကုန်သွားလားတော့မပြောတတ်ဘူးဒါပေမဲ့ယောရှုမစာအခန်းကြီး9ကိုဖွင့်တဲ့အခါမှာအခန်းကြီး3တုန်းကလို့အခန်းကြီး6တုန်းကလို့ဝိညာဉ်ရေးခေါင်းဆောင်ဣသေလလူမျိုးတွေရဲ့အမျိုးသားခေါင်းဆောင်ဖြစ်တဲ့ယောရှုနန်းနဲ့စောစောမထယောရှုလောက်ရမှားတယ်ပြီးအာခန်ဖခင်ပြောထားပြီးသားယေရိခေါမြို့ကနေတိုက်လို့ရသမျှပစ္စည်းအားလုံးကိုဘယ်သူမှမယူရအောင်အားလုံးဖခင်သခင်ရဲ့ဗန္နာတိုက်ထဲထည့်ရမယ်သိမ်းယူသောသူသည်ချိန်အပ်သောသူဒါပေမဲ့အာခန်ဘာလုပ်လဲခိုးထားတယ်ပစ္စည်းတွေခိုးထားတယ်ဒါလည်းလောက်ရမှားတယ်နောက်ဒုတိယတိုက်ရမယ့်အာဣမြို့ကိုစူးစမ်းတဲ့အခါမှာဣသေလလူမျိုးတွေကမန်တက်နေတယ်ဗျာယေရိခေါမြို့ကိုသူတို့တိုက်ခိုက်သိမ်းပိုက်နိုင်လိုက်တဲ့အခါမှာဒီအောင်မြင်မှုကသူတို့အသက်တာကိုသွေးနှစ်ထင်ရောက်စေတယ် over confident လို့ခေါ်တဲ့မိမိကိုယ်ကိုယုံကြည်စိတ်ချမှုသူတို့လွန်ကဲတယ်ဗျအဲကြောင့်သူတို့ဗာပြောလဲလူတွေကိုမပင်ပန်းခိုင်းပါနဲ့နော်သူတို့ပြောတဲ့စကားကျွန်တော်ဖတ်ပြမယ်ယောရှုမတ်စာခန်းကြီး9မှာသူတို့ဘလို့တောင်ပြောလဲသူတို့ခေါင်းဆောင်ကိုသူတို့လာပြောတာယောရှုထံသို့ပြန်လာ၍ဤသူတို့ကိုအကုန်စင်မသွားပါစေနှင့်လူ2000 3000လောက်သွား၍အာဣမြို့ကိုလှုပ်ကြံပါစေရန်သူကိုအထင်သေးတယ်ကိုအထင်ကြီးတယ်2000 3000လောက်ဆိုโอเคပါတကယ်တိုက်လိုက်တော့36ယောက်ကြာသွားတယ်ဒီကျမ်းစာပညာရှင်တချို့ကတော့ဗာပြောလဲဣသေလလူမျိုးတွေခါနာန်ပြည်ကိုသိမ့်ပိုက်တဲ့တိုက်ပွဲတွေမှာဒီ36ယောက်ဟာပထမဆုံးနဲ့နောက်ဆုံးကြတဲ့သူဖြစ်နိုင်ချေရှိတယ်လို့ပြောပါ
နောက်တခြားတိုက်ပွဲတွေမှာသူတို့အသေးပြောက်မရှိတလောက်ပဲနော်ဘုရားသခင်သူတို့နဲ့အတူပါတဲ့အခါမှာသူတို့ကိုကြွယ်ကာတဲ့အခါမှာတောက်လျှောက်သူတို့ကစစ်ပွဲတစ်ပွဲသူတို့နိုင်တာခါနန်ပြည်တောင်ပိုင်းကိုသိမ်းနိုင်တယ်အလဲပိုင်းကိုသိမ်းနိုင်တယ်မြောက်ပိုင်းကိုသိမ်းနိုင်တယ်ခါနန်ပြည်တပြည်လုံးကိုသိမ်းနိုင်တယ်ဒီ36ယောက်အာယိမြို့ကိုမနေ့က sorry ယေရီခေါမြို့ကိုတိုက်တုံးကတယောက်မှမသေးခဲ့ပြီမြအာယိမြို့ကိုတိုက်တဲ့အခါမှာ36ယောက်ကြာသွားတယ်ကျွန်တော်ပြောချင်တာပါလေလောက်ရက်မှားတယ်လောက်ရက်မကောင်းဘူးရလက်လည်းမကောင်းဘူးမောရှေလောက်ရက်မကောင်းဘူးရလက်ကောင်းတယ်ယောရှုဣသေလလူမျိုးတွေလောက်ရက်မကောင်းဘူးအဲ့ဒီအတွက်ကြောင့်ရလက်လည်းမကောင်းဘူးကဲနောက်တစ်ခုတချို့ကလောက်ရက်တော့ကောင်းတယ်ရလက်မကောင်းဘူးနော်ဟေရှာယအနာဂတ်ကျမ်းမှာ prophet ဟေရှာယရဲ့အသက်တာကိုကျွန်တော်ဖတ်ပြမယ်ဟေရှာ49 1ကနေ4မှာဟေရှာနာဂတ်ကျမ်းအခန်းကြီး49အပိုက်ငယ်1ကနေ4မှာတကြွတနိုင်ငံအရက်တို့ငါစကားကိုနားထောင်ကြလော့ဝေးစွာသောလူမျိုးတို့စစ်စစ်နားထောင်ကြလော့ငါဖွားစားကပင်သာရဖျားသည်ငါကိုခေါ်တော်မူ၏အမိဝမ်းထဲမှစာ၍ငါ၏နာမကိုမှတ်တော်မူ၏ငါနှုတ်ကိုထက်သောဓာကဲ့သို့ဖြစ်စေ၍လက်တော်အရိပ်၌ဖုံးထားတော်မူ၏ငါကိုလည်းဥသစ်သောစီးသွားဖြစ်စေ၍မိမိမြားတောက်ထဲမှာဝှက်ထားတော်မူ၏ဒါဟေရှာယကသူ့ကိုယ်သူပြောနေတာဖြစ်တယ်။အိုဣသရေလသင်သည်ငါ၏ကျွန်ဖြစ်၏သင်အားဖြင့်ငါဘုံထင်ရှားလိမ့်မည်ဟုငါအားမိန့်တော်မူ၏ဟေရှာယကိုဘုရားသခင်ကအကြီးကျယ်အသုံးပြုတော်မယ်လို့ဒီနေရာမှာပြောနေတာဖြစ်တယ်။ဒါပေမဲ့ဟေရှာယဘာပြောလဲအပိုက်ငယ်လေးမှာငါကလည်းအကျိုးမရှိပဲငါလှုပ်ဆောင်ရပြီအချီးနီးသက်သက်ငါခွန်အားကုန်ရပြီတွေ့လား prophet ဟေရှာယဘုရားသခင်ရဲ့စီစဉ်ညွှန်ကြားတဲ့အတိုင်းသူအမှုတော်ဆောင်ခဲ့ပါတယ်ဒါပေမဲ့ကျွန်တော်မြင်ပါတယ်သူမျှော်မှန်းထားတဲ့ရလတ်တွေအသီးအပွင့်တွေသူမရရှိခဲ့ဘူးတရားတွေဟောတယ်လူတွေရဲ့မထီမဲ့မြင်ပြုခြင်းကိုသူခံရတယ်အစင်မပြေဘူးဗျာအစင်မပြေဘူးเนาะဒါကြောင့်ကျွန်တော်ဒီမှာပြောတယ်လေလောက်ရကောင်းတယ်လက်တလုံးပူပူနွေးနွေးမျက်စိရှေ့မှာရှိတဲ့ရလတ်ကဟေရှာယအတွက်မကောင်းဘူးဒါကြောင့်သူဘလောက်တောင်ပြောလာလဲအကျိုးမရှိပဲငါလှုပ်ဆောင်ရပြီတဲ့အချီးနီးသက်သက်ငါခွန်အားကုန်ရပြီဒါပေမဲ့သူနောက်ပိုင်းမှာပြောတဲ့စကားကတော့အားရစရာပဲသို့တော်လေငါအမှုသည်သာရဘုရားရှေ့တော်၌ရှိ၏ငါခံရသောအခသည်လေငါ၏ဘုရားသခင်လက်တော်၌ရှိသည်ဟုဆို၏သူဘာသိသွားလဲလက်တလောရလက်ကောင်းတွေမထွက်ပေမဲ့တနေ့သောအခါမှာဘုရားသခင်စီကတစုံတစ်ခုသောအခါသူ့အတွက်စီစဉ်ပြီးသားဆိုတော့သူသဘောပေါက်သွားတယ်ဒါကြောင့်ကျွန်တော်ဒီနေ့ပြောချင်တာတချို့ကလောက်ရကောင်းတယ်ဟေရှာယလို့တရားတွေဟောတယ်နှုတ်ကပတ်တော်တွေဝေငှတယ်ဒါပေမဲ့ရလက်မကောင်းဘူးကျမ်းစာအတိုင်းအသက်ရှင်တော်ညာလဲနှုတ်ကပတ်တော်ရဲ့စေစော်မှုကိုယုံကြည်ခြင်းနဲ့ပုံမှန်စိတ်အားထက်သန်စွာတုတ်ပြန်တော်ညဲတခါခါကျွန်တော်တို့ရလာတဲ့ရလက်တွေကဟေရှာယလို့မကောင်းဘူးဗျအကျိုးနည်းသလိုလိုအချီးနီးခွန်အားကုန်သလိုပင်ပန်းသလိုလိုကဲနောက်တစ်ယောက်တချို့ကလောက်ရလဲကောင်းတယ်ရလက်လဲကောင်းတယ်အဲ့ဒါကတော့တင်းထောက်လူကြီး9ယောက်ထဲကဖိလိပ္ပုဖြစ်ပါတယ်တမန်တော်ဝတ္ထုခန်းကြီး8အပိုက်ငယ်9ကနေ8တမန်တော်ဝတ္ထုခန်းကြီး8 35နဲ့39မှာသူ့အကြောင်းကိုကျွန်တော်တို့ပြည့်စုံကျွန်တော်တွေ့ရမှာဖြစ်ပါတယ်တမန်တော်1:8မှာယေရှုဖခင်ကဗာမှာခဲ့လေထို့သောမရှိတော်လဲသင်တို့ပေါ်သို့တန်ရှင်သောဝိညာဉ်တော်ဆင်းသက်သောအခါသင်တို့သည်တကိုးကိုခံရ၍ယေရုရှလင်မြို့မှစသောယူဒပြည်ရှမာရိပြည်မြေကြီးစွန်းတန်ငါ၏သက်သေဖြစ်ကြလိမ့်မယ်လို့အရှင်ရှုဖခင်ကမိန့်မာထားတာဖြစ်ပါတယ်အဲ့နှုတ်ကပတ်တော်ကတမန်တော်ဝတ္ထုခန်းကြီး1မှာယေရုရှလင်မြို့မှစသောယူဒပြည်ဆိုတဲ့ဧဝံဂေလိတကားကိုတမန်တော်ရှင်ပေတရုအားဖြင့်ဖွင့်လှစ်ခဲ့တာဖြစ်ပါတယ်ဧဝံဂေလိနယ်နိမိတ်ကြီးကပွင့်သွားပြီပထမဧဝံဂေလိနယ်မြေဒုတိယဧဝံဂေလိနယ်နိမိတ်ကတော့ရှမာရိနေရဲ့ဧဝံဂေလိတကားကိုအတီးပြုတ်ဖွင့်ပေးတာတော့ရှင်ပေတရုဖြစ်ပေမဲ့ရှင်ပေတရုမတိုင်ခင်ကနဦးရောက်သွားတဲ့သူဟာတင်းထောက်လူကြီး9ယောက်ထဲကဒုတိယမြောက်အရိုက်အရာမှာရှိတဲ့တင်းထောက်လူကြီးဖိလိပ္ပုဖြစ်ပါတယ်သူသွားတယ်ရှင်မာရိမြို့မှာဧဝံဂေလိဟောတယ်လူတွေအများကြီးပြောင်းလဲတယ်နမိတ်လက္ခဏာတွေသူလုံနိုင်တယ်ဗတ္တိဇံမင်္ဂလာလူမြောက်များစွာသူပေးနိုင်တယ်ကျွန်တော်ပြောချင်တာဖိလိပ္ပုရဲ့လောက်ရဧဝံဂေလိဟောတယ်ဆိုတဲ့ဖိလိပ္ပုရဲ့လောက်ရကောင်းတယ်လောက်ရကောင်းတယ်လို့ရလတ်လည်းကောင်းတယ်ဘုရားရှင်နာမဘုန်းကြီးပါစေပြီးတော့ဘာလုပ်လဲဘုရားရှင်က
ဝိညာဉ်ရသားသမီးမြောက်များစွာနဲ့အစီခံနေတဲ့ဖိလိပ္ပုကိုဂန္ဓာယကိုသွားခိုင်းတယ်ဂန္ဓာယမှာယေရုရှလင်မြို့မှာဘုရားကိုကိုးကွယ်ပြီးတော့မှပြန်လာတဲ့အဲသရောပိပိကလာတဲ့အမတ်တယောက်ညင်ရထားစီးလာတယ်သူကယုဒဘာသာထဲကိုဝင်ထားတဲ့ဘာသာဝင်တဲ့လူတစ်ယောက်ဖြစ်တယ်တခြားလူမျိုးအရင်ကတခြားဘာသာကိုးကွယ်တယ်ဒါပေမဲ့ယုဒလူမျိုးတွေကိုးကွယ်တဲ့သာရဘုရားကိုသူလည်းယုံကြည်သက်ဝင်တဲ့အတွက်ကြောင့်ကျွန်တော်မြင်ပါတယ်အရေးပြားလိမင်္ဂလာခံခြင်းအဖြစ် proselyte Jew လို့ခေါ်တဲ့ Jew ဇက်ထဲမှာသူကဝင်ထားတဲ့သူတစ်ယောက်ဒါပေမဲ့ယေရုရှလင်မြို့မှာသာလာပြီးဘုရားကိုကိုးကွယ်ပေမဲ့သူဒီနာမည်ခံတက်တက်ပဲဖြစ်တယ်ကယ်တင်ချင်းစိတ်ချမှုမရှိဘူးကယ်တင်ချင်းသဘောမပေါက်ဘူးသာရသက်မရဘူးပြန်လာတယ်ဟေရှာအနာဂတိကျမ်းကိုသူယထာပေါ်မှာဖတ်လာတယ်ကျွန်တော်ဒီ21ရာစုခေတ်အနေထားနဲ့ပြောမယ်ဆိုရင်တော့ဟေရှာအနာဂတိကျမ်းအခန်းကြီး53မှာပါတဲ့တိုးတငယ်လေးဟာယေရှုခရစ်တော်ပြောတာပါတိုးမွေးညက်တဲ့သူရှေ့မှာအတန်မမီပဲနေတယ်လို့ဆိုတဲ့ကျမ်းပိုက်ကိုသူကဖတ်နေတာနားမလည်ဘူး Prophet ဟေရှာယကသူ့ကိုယ်သူပဲပြောတာလားတခြားတစ်ယောက်ကိုပဲပြောတာလားသူနားမလည်နိုင်ဘူးဒါကြောင့်ဖိလိပ္ပုကိုဘုရားသခင်ကအဲ့နေရာမှာဆေလွတ်ပြီးတော့မှအဲ့ဒီအဲသရောပိအမတ်ကိုဧဝံဂေလိဟောစေတာဖြစ်တယ်အတူတူပြောမယ်ဆိုရင်တမန်တော်ဝတ္ထုခန်းကြီး၈အပိုင်ငယ်35 39မှာဖိလိပ္ပုရဲ့ဒီကျမ်းပိုက်ထဲမှာပြောတဲ့တိုးမွေးညက်သောသူရှေ့မှာအတန်မမီပဲနေတဲ့တိုးကလေးဟာယေရှုခရစ်တော်ဖြစ်တယ်ဆိုတဲ့နော်ကယ်တင်တရားဧဝံဂေလိတရားကိုကြားပြောခြင်းအဖြစ်အဲသရောပိအမတ်ပြောင်းလဲသွားပါတယ်ကျွန်တော်ပြောချင်တာကဒီနေရာမှာတင်းထောက်လူကြီးဖိလိပ္ပုရဲ့ရှမာရိမြို့မှာလှုပ်တဲ့လှုပ်ရက်ပဲဖြစ်ဖြစ်သဲကန်ဒါယထဲမှာလှုပ်တဲ့လှုပ်ရက်ပဲဖြစ်ဖြစ်နှုတ်ကပတ်တော်အတိုင်းလှုပ်တဲ့အတွက်ကြောင့်လှုပ်ရက်ကောင်းတယ်ရှမာရိမြို့မှာယောက်ျားမိန်းမမြောင်များစွာပြောင်းလဲတယ်အဲသရောပိအမတ်လည်းပြောင်းလဲတာတွေ့ရတဲ့အတွက်ကြောင့်လှုပ်ရက်လည်းကောင်းတယ်လို့ရလတ်လည်းကောင်းတယ်ဘုရားရှင်နာမပုံကြည်ပါစေဒါကြောင့်ကျွန်တော်တို့ကိုစစ်ဆေးသင့်တယ်ဘာလို့လဲလှုပ်ရက်မကောင်းဘဲနဲ့ရလတ်ကောင်းတတ်တဲ့အတွက်ကြောင့်လှုပ်ရက်မကောင်းတဲ့အတွက်ရလတ်မကောင်းတတ်တဲ့အတွက်ကြောင့်လှုပ်ရက်ကောင်းပါရဲ့နဲ့လေရလတ်မကောင်းတတ်တဲ့အတွက်ကြောင့်လှုပ်ရက်ကောင်းပြီးတော့ရလတ်လည်းကောင်းတဲ့အတွက်ကြောင့်ကျွန်တော်တို့ကကိုစစ်ဆေးခြင်းတည်တာအစီရောဆုံးအသင့်တော်ဆုံးဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဒါကြောင့်မိမိရဲ့အောင်မြင်မှုမိမိမိသားစုရဲ့အောင်မြင်မှုမိမိအသင်းတော်ရဲ့အောင်မြင်မှုကိုရလတ်တွေနဲ့မကြည့်ပါနဲ့ငါတို့အသင်းတော်10ဖို့တဖို့ဘလောက်တောင်ဝင်လဲယုံကြည်ခြင်းမျိုးစေ့ဘလောက်တောင်များလဲငါတို့အသင်းတော်မှာယုံကြည်သူတွေစံစာပဟေတိဖြေတာဘလောက်တောင်များလဲငါတို့ဧဝံဂေလိထွက်ရင်ယုံကြည်သူဘယ်နှယောက်တောင်ဧဝံဂေလိထွက်လဲအစာရှောင်စုတောင်မှာယုံကြည်သူဘယ်နှယောက်တောင်ပါလဲဆိုတဲ့နော်ဒီကျွန်တော်တို့ရဲ့အသင်းတော်ရဲ့မျက်စိနဲ့မြင်လို့ရတဲ့အသီးအပွင့်တွေနဲ့ကျွန်တော်တို့အသင်းတော်ပဲဖြစ်ဖြစ်ယုံကြည်သူတယောက်ချင်းစီပဲဖြစ်ဖြစ်ရဲ့ဘုရားသခင်နဲ့မှန်ကန်ခြင်းမမှန်ကန်ခြင်းဒီအရာကိုကျွန်တော်တိုင်းတာလို့မရဘူးဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ဒါကြောင့်လောက်ရလက်ကောင်းရလက်လည်းကောင်းတဲ့သူတွေဖြစ်စေဖို့လောက်ရကောင်းတော်ညာလဲရလက်မကောင်းရင်တော့ဟေရှာယလိုစိတ်တက်မကြဘဲနဲ့ကျွန်တော်တီကြီးနဲ့ဆက်လက်လှုပ်ဆောင်နိုင်ဖို့ဆိုရင်ကျွန်တော်ဘာလိုအပ်လဲမိမိကိုမိမိစမ်းစစ်ဖို့စစ်ဆေးဖို့လိုအပ်တာဖြစ်ပါတယ်ဒါကတော့ဂျေရမိတန်စကားအခန်းကြီး3ပိုက်ငယ်40မှာအစ္စရေးလူမျိုးတွေကဒုက္ခရောက်နေတာဖြစ်ပါတယ်နော်သူတို့ကျမ်းစာလေးကျွန်တော်ဖတ်ပြမယ်မိတန်စကားဆိုတဲ့ lamentation ဆိုတဲ့အတိုင်းပဲသူတို့ငိုကြွေးမိတန်နေရတာနော်သူ့ကျွန်ဘွားကိုရောက်သွားတဲ့အတွက်ကြောင့်သူတို့တော်တော်လေးကြေကွဲဝမ်းနေတဲ့အချိန်ဖြစ်တယ်ယေရမိတန်စကားအခန်းကြီးလေးအပိုက်ငယ်7မှာဆိုဘလောက်တောင်ပြောလဲရန်ပြုတ်သောသူနှင့်စစ်တိုက်သောသူသည်ယေရုရှလင်မြို့တကားအတွင်းသို့ဝင်နိုင်သည်ဟုလောကီရှင်ဘုရင်နှင့်လောကီတရဝတစုံတစ်ယောက်မျှမယုံကြယေရုရှလင်မြို့ဟာဖျားသခင်ရဲ့အသေးနှလုံးလို့ပြောလို့ရတဲ့အတွက်ကြောင့်ယေရုရှလင်မြို့ဟာရန်သူဝင်လို့ရမယ်လို့လောကမှာအစ်သေလလူမျိုးတောင်မဟုတ်ဘူးနော်လောကမှာရှိတဲ့ရှင်ဘုရင်နဲ့လောကီတရဝတစုံတစ်ယောက်မှမယုံဘူးလို့ပြောပါတယ်အဲ့မယုံတာတွေတကယ်ဖြစ်သွားတယ်နော်ယေရုရှလင်မြို့ကြီးပြာကျသွားတယ်ဗျာဗိမာန်တော်ကြီးမိရှုခံလိုက်ရတယ်နေဗုခဒ်နေဇာအဲ့ခါမှာအစ္စရေလလူမျိုးကျွန်တော်မြင်ပါတယ်လမ်းဖြတ်သွားတယ်အဲကြောင့်ယေရမိယဘာပြောလဲငါတို့သည်ကိုလိုက်သောလမ်းတို့ကိုစစ်ကြောစုံစမ်း၍သာရဘုရားထံတော်သို့ပြန်သွားကြကုန်အံ့ကျွန်တော်စောပြောတယ်နော်ပုံမှန်စစ်ဆေးခဲ့ရင်ဒီပြဿနာတက်ဆံမလို့ဘူးပုံမှန်မစစ်ဆေးဘဲနဲ့ပုံမှန်မဟုတ်တော့တဲ့အချိန်ကြမှာတို့ကစစ်ဆေးတာဖြစ်တယ်ဘာပဲသိမလဲငါတို့ဘိုးဘေးတွေ
ပညာတရားကိုနာမခံခဲ့တဲ့အတွက်မှားခဲ့တဲ့အတွက်ကြောင့်ငါတို့တိုင်းတစ်ပါးမှာကြုံပြုခံရတယ်။ဒါကြောင့်ငါတို့ဘိုးဘေးတွေအပြစ်ကိုပဲဖြစ်ဖြစ်ငါတို့ကိုယ်တိုင်ရဲ့အပြစ်ကိုပဲဖြစ်ဖြစ်ဘုရားသခင်ထံမှာဝန်ခံဖို့ဆိုတဲ့အဖြေပဲသူတို့ရတာဖြစ်ပါတယ်။နောင်တနဲ့ဘုရားသခင်စီမှာပြန်လဲတွန်းဝင်ချီးကပ်ဖို့ကျွန်တော်ပြောချင်တာကအကယ်၍သူတို့သာပုံမှန်ကိုစစ်ဆေးမယ်ဆိုရင်တိုင်းတစ်ပါးလက်အောက်မှာကြုံပြုခံเสียအကြောင်းမရှိ။အခုကြုံပြုခံရမှနော်မျက်စိမျက်နှာပြဲပြီးတော့မှနော်ဘုရားသခင်မျက်မှောက်တော်မှာငါတို့ဒီကိုလိုက်တော်လမ်းတို့ကိုစစ်ကြောစုံစမ်း၍ထာဝရဘုရားထံတော်သို့ပြန်သွားကြကုန်အလို့ပြောတဲ့အတွက်ကြောင့်သူတို့နာနေပြီဗျခလုတ်ထိမှအမိတာတဲ့အနေထားမျိုးဖြစ်တယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြတယ်ဒါတော့ခလုတ်မထိခင်ကတည်းကအမိတာတဲ့အသက်တာတနည်းအားဖြင့်ဘာပြဿနာမှမရှိရင်လဲဘုရားသခင်နဲ့ယဉ်ဤကျွမ်းဝင်တဲ့အသက်တာဖြစ်ဖို့အရန်ကောင်းတယ်ဒုက္ခရောက်မှပြဿနာရှိမှဘာကြောင့်ဒီလိုဖြစ်ရတာလဲဘာတွေမှားလို့လဲဆိုပြီးတော့မှဘုရားသခင်နဲ့အဲ့ချိန်ကျမှအစာတွေဘာတွေရှောင်းနော်မျက်နှာငယ်လေးနဲ့ကိုချိုးချမ်းပြီးတော့ဘုရားမျက်မှောက်တော်ထဲမှာညင်ဝစ်စွာနေတာထက်ပုံမှန်ဘုရားသခင်နဲ့အချိန်ယူခြင်းအဖြစ်နော်အသေးအမွားဟလာမှားယွင်းမှုကအစကျွန်တော်တို့နှုတ်ကပတ်တော်ရဲ့ပဲ့ပြင်မှုနဲ့ရှောင်ရှားနိုင်မယ်ဆိုရင်တော့ကျွန်တော်တို့အသက်တာထဲမှာအပြစ်ဒုစရိုက်ရဲ့နေရာယူမှုဟာဟလာဒုတယ်ကြီးမားတဲ့အထိအခွင့်အလမ်းမသာဘဲနဲ့ကျွန်တော်တို့လည်းပေါ့ပါရွှင်လန်းနဲ့ဘုရားအလိုတော်လမ်းထဲမှာကျွန်တော်ရှောက်လန်းနိုင်မှာဖြစ်ပါတယ်ဒါကြောင့်ပုံမှန်ကျမ်းမာရေးမှာလည်းပုံမှန်စစ်ဆေးနိုင်ရင်အကောင်းဆုံးပါပုံမှန်မှစစ်ဆေးရင်တော့မစစ်ဆေးတာထက်ကောင်းပေမဲ့ပုံမှန်မှစစ်ဆေးရင်တော့စိတ်ပန်းလူပန်းဟာလာငွေကုန်ကြေးကျများတတ်တာဖြစ်ပါတယ်ဝိညာဉ်ပိုင်းဆိုင်ရာမှာလည်းပုံမှန်မိမိကိုယ်မိမိစစ်ဆေးတာအကောင်းဆုံးပါနှုတ်ကပတ်တော်နဲ့အဲ့လိုမစစ်ဆေးဘဲနဲ့ပုံမှန်နဲ့အခြေအနေတွေတွေ့မှဘုရားသခင်မျက်မှောက်တော်ထဲမှာတိုးဝင်ပြီးတော့မှဘာကြောင့်ဒါမျိုးဖြစ်ရလဲဆိုရင်တော့အဖြေတော့ရပါလိမ့်မယ်ဒါပေမဲ့အဖြေရတော့လေကျွန်တော်တို့မျက်ရည်နဲ့မျက်ခွက်နဲ့နှလုံးသားကြည်ကွဲတာတွေခါးသီးတာတွေကျွန်တော်တို့ဖြတ်ကျော်ပြီးသားဖြစ်နေပါလိမ့်မယ်ဒါကြောင့်ကျွန်တော်ဒီနေ့ပြောချင်ပါတယ်မိမိကိုယ်မိမိပုံမှန်စစ်ဆေးကြရအောင်ဒါကြောင့်ဒီချိန်တိုင်းမှာ2021တစ်နှစ်တာလုံးမိမိဘုရားသခင်နဲ့ရှောက်လန်းခဲ့တဲ့အမှုအရာတွေကိုစမ်းစစ်ဖို့အကောင်းဆုံးအချိန်တိုင်းဖြစ်ပါတယ်ဒါကြောင့်မိမိကိုယ်မိမိစစ်ဆေးဖို့ရန်အတွက်ကျွန်တော်အကြောင်းအရာနှစ်ခုကိုကျွန်တော်ဖော်ပြပေးခြင်းကျွန်တော်အဲ့အကြောင်းအရာကိုဘယ်ကနေကျွန်တော်အခြေခံခြင်းလဲဆိုရင်သုတ်တန်ကျမ်းနော်သုတ်တန်ကျမ်းအခန်းကြီး3အပိုက်ငယ်9နဲ့6ကျွန်တော်တို့ယုံကြည်သူတွေယင်းဒီကျွမ်းဝင်ပြီးသားဖြစ်တဲ့ကျမ်းပိုက်တစ်ပိုက်ဖြစ်ပါတယ်သုတ်တန်356မှာတမန်ကျမ်းစာကပြောလဲထာဝရဘုရားကိုစိတ်လုံးအကျွမ်းမဲ့ကိုးစားလော့ကိုညံကိုအမိမပြုနှင့်သွားလေရာရာ၌ထာဝရဘုရားကိုမျက်မှောက်ပြုလော့တို့ပြုလင်သင်ဤလမ်းခီးတို့ကိုပဲ့ပြင်တော်မူမည်ဟာလေလုယာဒါကြောင့်ကိုလိုက်သောလမ်းတို့ကိုစစ်ကြောစုံစမ်းတဲ့အခါမှာနှမျိုးနှစ်စားကျွန်တော်ဖော်ပြပေးခြင်းတယ်တစ်မျိုးကတော့ကိုလိုက်သောလမ်းတို့ကိုစစ်ကြောစုံစမ်းတဲ့အခါမှာမလုတ်သင့်မလုတ်အပ်တဲ့အရာဖြစ်တယ်နောက်တစ်မျိုးကတော့လုတ်သင့်လုတ်အပ်တဲ့အရာလုတ်ကိုလုတ်ရမယ့်အရာဆိုပြီးကျွန်တော်နှစ်ပိုင်းခွဲပြီးကျွန်တော်ဖော်ပြပေးခြင်းပါတယ်ဟုတ်ပြီကိုလိုက်သောလမ်းတို့ကိုစစ်ကြောစုံစမ်းတဲ့အခါမှာမလုတ်သင့်မလုတ်အပ်တဲ့အရာကဘာလဲဆိုရင်မိမိလိုက်သောလမ်းကိုညံကိုအမိပြုပြီးစစ်ကြောစုံစမ်းခြင်းမပြုတ်အပ်ဘူးဆိုတာပဲဖြစ်ပါတယ်ကျွန်တော်ပြန်ပြောပြစေကိုလိုက်သောလမ်းတို့ကိုစစ်ကြောစုံစမ်းတဲ့အခါမှာကိုညံကိုအမိပြုပြီးစစ်ကြောစုံစမ်းခြင်းမပြုတ်အပ်ဘူးဆိုတဲ့အရာပဲဖြစ်ပါတယ်ဆိုတော့အဲ့ဒါဘာမှကျွန်တော်တွေ့နိုင်လဲဆိုရင်ဓမ္မရာဇဝင်ပထမဆောင်အခန်းကြီး4နော်အပိုက်ငယ်1ကနေကျွန်တော်တို့17လောက်အတွင်းမှာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်1ရာခန်းကြီး4အပိုက်ငယ်1ကနေ17ကျမ်းစာလေးကိုကျွန်တော်ဖတ်ပြချင်ပါတယ်ဓမ္မရာဇဝင်ပထမဆောင်အခန်းကြီး4အပိုက်ငယ်1ကနေ17တမန်ကျမ်းစာတော်မြတ်ကဘလို့ဖော်ပြလဲဆိုရင်အပိုက်ငယ်1နဲ့2ကိုကျွန်တော်ဖတ်မယ်နော်တဖန်ဣသေလအမျိုးသားတို့သည်ဖိလိတိလူတို့ကိုတိုက်ချင်းကခြီသွား၍အေဗာနေဇာမြို့နားမှတပ်ချလဲဖိလိတိလူတို့သည်အာဖက်မြို့၌တပ်ချလဲနေကြ၏ဖိလိတိလူတို့သည်ဣသေလအမျိုးသားကိုဣသေလအမျိုးကိုစစ်ခင်းချင်း၍တိုက်ကြသောအခါဣသေလအမျိုးသည်စစ်ရှုံး၍
ရန်သူလက်တွင်သူရဲ4000ခန့်မြသေကြ၏လို့ပြောပါမျက်စိထဲမှာမြင်အောင်စေချင်တယ်တစ်ဖက်မှာဖျားသခင်ရဲ့လူမျိုးတော်ဖြစ်တဲ့ဣသေလလူမျိုးတွေရှိတယ်တစ်ဖက်မှာတော့လူမျိုးတော်ရဲ့ရန်သူဖြစ်တဲ့ဖိလိတိတွေရှိတာဖြစ်ပါတယ်နှစ်နိုင်ငံစစ်မဲ့ဖြစ်ပွားတယ်စစ်ဖြစ်ပွားတဲ့အခါမှာဣသေလနဲ့ဖိလိတိစစ်တိုက်တဲ့အခါမှာပထမတိုက်ပွဲမှာနော်ဘာဖြစ်လဲဆိုလို့ရှိရင်ဣသေလစစ်သူရဲ4000ခန့်မြတိုက်ပွဲမှာသေဆုံးတယ်လို့တမန်ကျမ်းစာဖော်ပြတာဖြစ်ပါ4000လောက်သေသွားတယ်စဉ်းစားနော်ဣသေလလူမျိုးဒီလောက်အရေးအတွက်သေတယ်ဆိုတာဒါမဖြစ်သင့်မဖြစ်ထိုက်တဲ့အရာလို့ပြောလို့ရတယ်တနည်းအားဖြင့်ပုံမှန်မဟုတ်တဲ့အခြေအနေဒီပုံမှန်မဟုတ်တဲ့အခြေအနေနဲ့သူတို့ကြုံကြိုက်တဲ့အခါမှာသူတို့ဘာလုပ်လဲနော်သူတို့မေးကုန်းမေးတယ်ဗျနော်သူတို့ဘာလုပ်လဲဆိုရင်အပိုင်ငယ်3မှာလူများတို့သည်တက်သေးသို့ရောက်သောအခါဣသေလအမျိုးအသက်ကြီးသူတို့ကယနေ့ထာဝရဘုရားသည်ငါတို့ကိုဖိလိတိလူတို့ရှေ့မှာအဘဲကြောင့်ရှုံးစေတော်မူသနည်းထာဝရဘုရား၏ဗြိဉ္ဉ်သစ်တာသည်လာ၍ငါတို့ကိုရန်သူလက်မှကယ်တင်စေခြင်းကရှိလောမျိုးမှဆောင်ခဲ့ကြကုန်အံ့ဟုဆိုသည့်အတိုင်းတကယ်တော့ဖြစ်တင်တာလူ4000သေတဲ့အတွေ့အကြုံတွေ့ပြီးတာနဲ့ဖျားသခင်ရဲ့မျက်မှောက်တော်ထဲမှာမျက်ရည်နဲ့မျက်ခွက်နဲ့ဖျားကိုစကားပြောဖို့ကောင်းတာအခုသူတို့ဖျားကိုစကားပြောတာမဟုတ်သူတို့အချင်းချင်းပဲပြောနေတာသူတို့အချင်းချင်းသူတို့ဘာပြောလဲဖျားသခင်ကငါတို့ရန်သူရှေ့မှာငါတို့ကိုဘာလို့ဟလာရှုံးစေတာလဲဖိလိတိလူတို့ရှေ့မှာဘာလို့ရှုံးစေတာလဲထာဝရဘုရားသည်ငါတို့ကိုလို့ပြောတဲ့အတွက်ကြောင့်သူတို့ကထာဝရဘုရားကိုလိမ့်မှုပြုတ်ပြီးဆုတောင်းနေတာမဟုတ်ဘူးဖျားကို address လုပ်နေတာမဟုတ်ဘူးအချင်းချင်းသူတို့အချင်းချင်းစစ်ရှုံးတဲ့သူအချင်းချင်းပြောနေတာဖျားကငါတို့ကိုဘာလို့ဖိလိတိလူတွေရှေ့မှာရှုံးစေတာလဲငါတို့ရှိလောမြို့မှာရှိတဲ့ဗြိဉ္ဉ်သစ်တာကိုသွားသိမယ်ဘာအတွက်လဲငါတို့ရန်သူလက်မှကယ်တင်စေခြင်းကသူတို့ထင်တာကဗြိဉ္ဉ်သစ်တာမပါလာလို့စစ်ရှုံးတယ်လို့သူတို့ထင်တယ်ဘာလို့လဲဆိုရင်ယောရှုမစာအခန်းကြီး3မှာတော့ကယစ်ပရောဟိတ်များသည်ယစ်ပရောဟိတ်4ဦးသည်ဗြိဉ္ဉ်သစ်တာကိုထမ်းပြီးယော်ဒန်မြစ်အလယ်မှာမတ်တရက်တဲ့အခါမှာရေစီးတန်တဲ့ယော်ဒန်မြစ်ဟာရပ်တန့်သွားတယ်ဗျနော်မြစ်ညာမှာရေဟာပုံပုံကြွနေတယ်လို့ပြောတယ်မြစ်အောက်မှာရှိရေကအကုန်စင်စီးသွားတယ်မြေကြီးပေါ်လာတဲ့အတွက်ကြောင့်ဣသေလလူမျိုးတွေဟာမြေကြီးပေါ်မှာလမ်းလျှောက်ပြီးတော့မှတစ်ဖက်ကမ်းကိုသူတို့ကူးနိုင်တယ်ခါနာမီထဲကိုဝင်နိုင်တယ်အဲ့မှာပြန်ကြည့်မယ်ဆိုရင်ယော်ဒန်မြစ်ရေဘာလို့ရပ်သွားလဲဗြိဉ္ဉ်သစ်တာထမ်းတဲ့ယစ်ပရောဟိတ်တွေမြစ်ထဲမှာမတ်တရက်တဲ့အတွက်ကြောင့်ဖြစ်တယ်ယောရှုမစာအခန်းကြီး6ယေရိခေါမြို့ကိုတရက်မှာတစ်ခါပတ်တယ်ပထမ6ရက်မှာ6ခါတာရမမြောက်တဲ့နေ့9ရက်မြောက်တဲ့နေ့မှာ9ကြိမ်ပတ်ပြီးနော်ယစ်ပရောဟိတ်တွေကတဘိုးကိုရှေသောအတန်နဲ့မှုတ်ပြီးဣသေလပရိသတ်ကကျဲသောအတန်နဲ့ကြွေးကြော်တဲ့အခါမှာယေရိခေါမြို့ရိုအကုံစင်ပြိုလဲတယ်လို့တမန်ကျမ်းစာဖော်ပြတာကျွန်တော်ပြောချင်တာတဘာဝလွန်အဖြစ်ဖြစ်တွေဟာဗြိဉ္ဉ်သစ်တာအတူပါရှိမှုနဲ့ဖြစ်ပျက်ခဲ့တဲ့သမိုင်းကိုသူတို့ကသိထားတယ်အဲသူတို့ဘာလို့ထင်လဲအိုးငါတို့စစ်ရှုံးမှာပေါ့ငါတို့စစ်လာတိုက်တဲ့အခါမှာတစ်တာတော်မှမပါလာတာကိုအားကြောင့်တော်တစ်တာတော်သွားယူတစ်တာတော်ပိုင်တော့ငါတို့ဧကံမုတ်ချစစ်နိုင်မယ်ဆိုပြီးသူတို့ကကိုညံကိုအမိပြုတ်ပြီးတော့သူတို့ကဘာလုပ်လဲဆိုရင်မိမိကိုမိမိစစ်ကြောစုံစမ်းတာဖြစ်ပါတယ်ဒီကြည့်ရှုနေတဲ့ပိဋကတ်ထဲမှာအဲ့လိုလူဘယ်လောက်ရှိလဲမပြောတတ်ဘူးနော်ကိုတွေ့ကြုံတဲ့အမှုကိုကိုတိုင်ပဲစစ်ဆေးကိုတိုင်ပဲတရားသူကြီးလုပ်ကိုတိုင်ပဲစီရင်ချက်ချအဲ့လိုကိုတိုင်ပဲအကျဉ်းသားဖြစ်ဘယ်နှယောက်ရှိမလဲတော့မပြောတတ်ဘူးတချို့ကအဲ့လိုရှိတတ်တယ်တကယ်တော့ကိုတွေ့ကြုံတဲ့အမှုတွေကိုမေးမြန်းတဲ့သူဟာဖျားပဲဖြစ်တယ်အခုဣသေလလူမျိုးတွေကဖျားနာမပါပေမဲ့ဖျားကိုဓာတ်ရိုက်စကားပြောနေတာမဟုတ်ဘဲနဲ့သူတို့အချင်းချင်းပဲဆွေးနွေးနေတာညံနေညံနဲ့တွေနဲ့တကယ်တော့သူတို့စစ်ရှုံးရတဲ့အဓိကအကြောင်းကပါလေဣသေလလူမျိုးတွေကိုဝิญဉ်ပိုင်းဆိုင်မှာဥဆောင်တဲ့ယစ်ပရောဟိတ်အေလီနဲ့မိသားစုကအာရမအမှုနဲ့ပြည့်စုံနေတယ်နော်ကျွန်တော်ကျမ်းစာမှာကြည့်တဲ့အခါမှာဓမ္မရာဇဝင်ပထမဆောင်အခန်းကြီး2ပိုက်ငယ်7မှာအေလိဤသားတို့သည်ထာဝရဘုရားကိုမသိအာဒမလူဖြစ်ကြ၏အမှုတော်ဆောင်မိသားစုအာရမအမှုတွေပြုနေတယ်ဣသေလလူမျိုးတွေပူဇော်ဖို့ယူလာတဲ့
ရစ်ကောင်ရဲ့အသားတွေကိုနော်စီဥတွေကိုဖျားကိုတော့မပူဇော်ရသေးဘူးသူတို့အတွက်အရင်ယူတယ်နော်ထုံးစံအရာသူတို့ရမယ်ခွဲတန်းရှိပါတယ်နော်ဘုရားသခင်ကသူတို့ကိုပေးပြီးသားဒါပေမဲ့သူတို့ကပြုတ်တော်သားမလိုချင်ဘူးစိမ့်တော်သားလိုချင်တယ်ကာယကံရှင်ရစ်ပူဇော်တဲ့သူကလည်းတောင်းပန်တယ်ဟောမလုပ်ပါနဲ့စီဥကိုအရင်ဘုရားသခင်အတွက်မိရှို့ပြရစီပြီးမှလိုချင်တိုင်းယူပါမဟုတ်ဘူးပေးမလားမပေးဘူးလားမပေးရင်လူမယ်နောက်တဲတော်မှာလာပြီးစီဝေးတဲ့အမျိုးသမီးတွေနဲ့မှားယွင်းတယ်အပြိုလေးတွေလည်းဖြစ်နိုင်တယ်အိမ်တောင်တဲ့မိန်းမတွေလည်းဖြစ်နိုင်တယ်တဲတော်မှာအမှုတော်ဆောင်တဲ့ဒီသမီးငယ်တွေဖြစ်နိုင်တယ်ဗျအပြိုကညာဘဝနဲ့တဲတော်မှာတာဝန်ထမ်းဆောင်တဲ့အမျိုးသမီးငယ်တွေဒီရစ်ပရိတ်တွေကပျက်စီးနေတာသားနှစ်ယောက်ရဲ့ပြစ်စလက်ခတ်အသက်ရှင်တာကိုအဖေကသိတယ်အဖေကဘာလုပ်လဲမကောင်းဘူးငါသားတို့ငါကြားသောသတင်းစီကောင်းသောသတင်းမဟုတ်ပလေးပဲဗျပေါ့လေးပဲပြောတယ်အားကြောင့်ကျမ်းစာမှာဘလို့ဖော်ပြလဲဓမ္မရာဇဝင်ပထမဆုံးအခန်းကြီး 3 ပိုက်ငယ် 1မှာနော်ကျမ်းစာကဘလို့ဖော်ပြလဲဆိုရင်ထိုကာလ၌ထာဝရဘုရား၏နှုတ်ကပတ်တော်သည်နေပါ၏ထင်ရှားသောယူပါယုံမရှိနှုတ်ကပတ်တော်ကိုပရိသတ်ကိုသေဆောင်ပေးတဲ့အမှုတော်ဆောင်မိသားစုကိုယ်တိုင်ပျက်စီးနေတဲ့အတွက်ကြောင့်ဣသေလပရိသတ်ကနှုတ်ကပတ်တော်မကြားရတော့ဘူးဗျသူတို့နှုတ်ကပတ်တော်ခေါင်းပါခြင်းပေးနေကြုံရတယ်တကယ်တော့သူတို့စစ်ရှုံးရတဲ့အဓိကအကြောင်းရင်းကဒီပြဿနာကြောင့်ပဲခေါင်မိုးပေါက်နေလို့နော်ခေါင်ပေါက်တာကိုမဖာဘဲနဲ့စစ်သွားတိုက်တဲ့အခါမှာစစ်ရှုံးတာတကယ်တော့သူတို့ကပြန်သိရမှာဗာသိရမလဲဟောအေလိနဲ့သူ့ရဲ့သားတွေရဲ့ဟာလာအမားကြောင့်ငါတို့ခံရတာဒါကြောင့်ဒီမတန့်ရှင်းတဲ့လူတွေကိုငါတို့ဣသေလလူမျိုးကဖယ်ရှားလိုက်ရင်တော့ဟာလာငါတို့ဘာဖြစ်ဖြစ်ဟာလာနောက်တစ်ချိန်စစ်တိုက်ရင်နိုင်မှာပဲဆိုတဲ့ပုံစံမျိုးဟာလာဖယားမျက်မှောက်တော်ထဲမှာတိုးဝင်ပြီးတော့မှသူတို့ချီကတ်တယ်ဆိုရင်တော့ဖယားသခင်ကသူတို့ကိုညွှန်ကြားကောင်းညွှန်ကြားနိုင်တယ်ဒါသူတို့ဖယားကိုမမေးဘူးသူတို့သဘောနဲ့သူတို့ဟာလာရှိတော်မျိုးကိုလူလွှတ်ပြီးတော့မှ brain တစ်တာကိုယူတယ်တစ်တာတော်နဲ့သူဘယ်သူပါလာလဲအဲ့ဒီ Hophni နဲ့ Phinehas နှစ်ယောက်ကလည်းတစ်တာတော်နဲ့သူပါလာတယ်ပြောချင်တာပြဿနာကောင်နှစ်ယောက်ကြောင့်စစ်ရှုံးတယ်စစ်ရှုံးတာကိုစစ်နိုင်ခြင်းတဲ့အတွက်ကြောင့်တစ်တာတော်ကိုသွားယူတဲ့အခါမှာပြဿနာကောင်နှစ်ကောင်ကအဝေးမှာရှိနေတဲ့အနေအထားကနေစစ်မြေပြင်ထိရောက်ချလာတယ်ဣသေလလူမျိုးတွေဝင်ယူပိုင်းဆိုင်ရာမှာကန်းနေတဲ့အခါမှာရုပ်ပိုင်းဆိုင်ရာမြင်လို့ရတဲ့ brain တစ်တာသူတို့တက်ထဲမှာရောက်တဲ့အခါမှာသူတို့ဘာလုပ်လဲထာဝရဘုရားကြီး brain တစ်တာသည်တက်ထဲသို့ရောက်သောအခါမြေကြီးအတန်မြည်သည့်တိုင်အောင်တပ်သားအပေါင်းတို့သည်ကြွေးကြော်ကြ၏နော်မြေကြီးအတန်မီအောင်ကိုကြွေးကြော်တာတော့တယ်အကြီးကျယ်អော်ကြတာမှားယွင်းတဲ့စိတ်ချမှုဖြစ်ပါတယ်ဖျားမပါတဲ့စိတ်ချမှုဗရဏီတစ်တာဆိုတဲ့ရုပ်ပိုင်းဆိုင်ရာပစ္စည်းကဖျားသခင်ကိုစားပြုတယ်လို့ပြောလို့ရတဲ့ရုပ်ပိုင်းဆိုင်ရာပစ္စည်းကသူတို့ရှေ့တန်းကိုရောက်လာပြီမဲ့ဖျားသခင်ရဲ့အတူပါရှိမှုကမရောက်လာဘူးဗျရုပ်ပိုင်းဆိုင်ရာအရာကြီးကိုသူတို့ကမြင်ပြီးတော့မှအကြီးကျယ်စိတ်ဓာတ်တက်ကြွတယ်အကြီးကျယ်អော်တယ်မြေကြီးမြည်သည့်တိုင်အောင်អော်ကြတယ်တစ်ဖက်ကဖိလိတိစစ်တပ်တွေတော့မှကြောက်နေပြီဗျနော်ဟာဘာဖြစ်တာလဲဟေပြဲလူတွေနော်ပထမတိုက်ပွဲမှာသူတို့4000သေထားတာနော်ငိုကြွေးရမယ်စာဘာလို့သူတို့អော်နေလဲသူတို့ဟလာဒီမှာသူတို့ပြောတာထာဝရဘုရားတစ်တာတော်ထိုတက်ထဲတို့ရောက်ကြောင်းကိုသိကြ၏အော်သူတို့អော်တာကတစ်တာတော်သူတို့တက်ထဲကိုရောက်နေတာကိုအဲ့ချိန်မှာသူတို့ဘာပြောလဲဖိလိတိလူတို့သည်ကြောက်၍ဘုရားသခင်တစ်တာတော်တက်ထဲသို့ရောက်လေပြီတကားငါတို့သည်အမင်္ဂလာရှိ၏တခါမြဤသို့တစ်ဖက်ရန်သူကကြောက်နေပြီဣသေလလူမျိုးတွေရဲ့မှားယွင်းတဲ့စိတ်ချမှုနဲ့အော်ဟစ်တဲ့အတန်ကိုကြားတဲ့အခါမှာဖိလိတိစစ်တပ်တွေကဟာသွားပြီခေပြဲလူမျိုးတွေကိုးကွယ်တဲ့ဘုရားကသူတို့တက်ထဲမှာရောက်နေပြီနဲ့တူတယ်နော်ငါတို့အမင်္ဂလာရှိတယ်ဒါမျိုးတစ်ခါမှမကြုံဘူးအဲ့ချိန်မှာသူတို့ပြန်အားပေးတယ်ဗျအပိုက်ငယ်9မှာအိုဖိလိတိလူတို့ဣသေလလူတို့သည်သင်တို့ထံ၌ကျွန်ခံတကဲ့သို့သူတို့ထံ၌ငါတို့သည်ကျွန်မခံရမည်အကြောင်းအာယူ၍ယောက်ျားပြုကြလောဟုအာယူရဲ့ယောက်ျားပြုကြလောယောက်ျားပြု၍တိုက်ကြလောဟုဆိုကြ၏ဖိလိတိလူမျိုးတွေကအချင်းချင်းပြန်အားပေးတယ်သူတို့ငါတို့စီမှာကျွန်ခံခဲ့ဘူးတို့ငါတို့သူတို့စီမှာကျွန်ခံလို့တော့မဖြစ်ဘူးနော်ဘာပဲဖြစ်ဖြစ်ယောက်ျားပြုကြရအောင်ယောက်ျားပြုပြီးတိုက်ကြရအောင်ကျွန်တော်မြန်မာမှုပြုပြီးပြောမှဆိုယောက်ျားဘာသာအစွမ်းပြရအောင်သူတို့တိုက်တယ်ဗျတစ်ဖက်လူတွေကဖျားအတူမပါရှိဘဲနဲ့ဗရင်တစ်တာကိုမြင်ပြီးတော့မှစိတ်ဓာတ်တက်ကြွနေတယ်တစ်ဖက်လူတွေကတော့သေမထုနေမထုနော်သေရင်မြေကြီးရှင်ရွှေထီးဆိုပြီးတော့မှဂျောင်ပိတ်တဲ့ခွေးပြန်ကြိုက်ဆိုတယ်လို့ပေါ့နော်ဖိလိတိစစ်တပ်တွေကလည်း
ကုံယုံပြီးတော့မှသူတို့ကြုံခံရမယ့်အနေအထားကိုသူတို့မနစ်သက်တဲ့အတွက်ကြောင့်ရှိသမျှအားနဲ့ရုံထွက်ပြီးတိုက်တဲ့အခါမှာဒုတိယတိုက်ပွဲမှာဣသေလခြေသေးသူရဲ့3000သေတယ်လို့ပြောပါတယ်စဉ်းစားတော့စဉ်းစားကိုလိုက်တော်လမ်းတို့ကိုညံကိုအမိပြုပြီးစစ်ကြောစုံစမ်းလိုက်တဲ့အခါမှာ4000ထက်မကများပြားတဲ့3000ဒီဟုသောလူအရေအတွက်သေဆုံးတယ်လို့ဗရိန်တစ်တာလည်းရန်သူလက်ထဲပါသွားတယ်ဗရိန်တစ်တာကိုယူလာတဲ့ဟော့ဖနီနဲ့ဖိနက်ဟာလည်းတိုက်ပွဲမှာသေဆုံးသွားတယ်အဲ့ဒီသတင်းကိုကြားတဲ့အခါမှာဖခင်ဖြစ်သူအေလိလည်းနောက်ပြန်လန်လဲပြီးတော့မှလေပင်ကျိုးပြီးသေတယ်လို့တမန်ကျမ်းစာကဖော်ပြပါတယ်အနိဋ္ဌာယုံတွေကစက်တိုက်ဖြစ်သွားတာဒါကြောင့်ကျွန်တော်ဒီနေ့ပြောချင်တာပါလေသူတို့ကိုလိုက်တော်လမ်းတို့ကိုစစ်တော့စစ်ဆေးပါတယ်စုံတော့စုံစမ်းပါတယ်ဒါပေမဲ့ဖျားမပါဘဲနဲ့မိမိရဲ့အသွေးအသားအဖြစ်တော်၎င်းမိမိကဲ့သို့အသွေးအသားရှိတဲ့သူအချင်းချင်းနဲ့တော်၎င်းဆွေးနွေးတိုင်ပင်စစ်ဆေးစုံစမ်းပြီးတော့မှဒုတိယအကြိမ်စစ်မှုကိုပြုတ်တဲ့အခါမှာလူ3000သေဆုံးသွားတာပဲဖြစ်ပါတယ်ဘလောက်ဝမ်းနေဖို့ကောင်းလဲเนาะကျမ်းစာကဘလောက်တောင်ပြောလဲအပိုင်ငယ်22မှာเนาะ122မှာဣသေလအမျိုးကြီးဘုရားသခင်တစ်တာတော်သည်ရန်သူလက်သို့ရောက်သောကြောင့်ဣသေလဘုံအသေးကြီးပျောက်ခဲ့ပြီဟုဆိုလေ၏เนาะအဲ့ဒီဗရိန်တစ်တာရန်သူလက်ကိုပါတဲ့နေ့မှာเนาะအေလိရဲ့ယေဘရဟိအေလိရဲ့ချွေးမဖိနဟရဲ့မယားကတည်င်းစိုးကိုကြားတာနဲ့ကိုဝင်အရစ်မာကြီးကနေဗိုက်နာလာပြီးကလေးမွေးတယ်မွေးလာတဲ့ကလေးကိုဣခဘုတ်လို့မှဲ့တယ်ဣခဘုတ်ဆိုတဲ့အဓိပ္ပာယ်က no glory what is the glory ဘုံအသေးဘုံတော်မရှိဘုံတော်ဘယ်ရောက်သွားပြီလဲဆိုတဲ့အဓိပ္ပာယ်ဖြစ်တယ်ကျွန်တော်မြန်မာမှုပြုမယ်ဆိုရင်တော့ဣခဘုတ်ဆိုတဲ့အဓိပ္ပာယ်ကမောင်ဘုံပြောက်မောင်ဖုံးကြော်တော့မဟုတ်ဘူးနော်မောင်ဘုံပြောက်နော်ဘုံပြောက်သွားတဲ့အခါမှာအဲ့နာမည်မှတ်လိုက်ဣခဘုတ်ကျွန်တော်ဒီကနေဝิญဉ်ပိုင်းဆိုင်သင်ခန်းစာပါပေးခြင်းတယ်ကိုလိုက်တော်လမ်းတို့ကိုညံကိုအမိပြုတ်ပြီးစစ်ကြောစုံစမ်းမယ်ဆိုရင်ဖျားဘုံမထင်ရှားပဲနဲ့ဖျားဘုံရှုတ်ချကဲ့ရဲ့ဆရာတွေဖျားဘုံမထင်ရှားတဲ့အမှုရာတွေပဲကျွန်တော်တို့ရင်ဆိုင်ကြုံတွေ့နိုင်တယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ကိုလိုက်တော်လမ်းကိုစုံတော့စုံစမ်းပါရဲ့စစ်တော့စစ်ဆေးပါရဲ့ဖျားရဲ့မျက်မှောက်တော်ဖျားရဲ့နှုတ်ကပတ်တော်အလင်းအောက်မှာမဟုတ်ဘဲနဲ့နော်မိမိရဲ့အသွေးအသားမိမိရဲ့ကိုယ်စွမ်းညံစွမ်းအားဖြင့်စစ်ဆေးတယ်ဆိုရင်တော့အဲ့ဒီအရာဟာပြည့်စုံမှုမရှိဘဲနဲ့ကျွန်တော်တို့ဆုံးရှုံးနစ်နာမှုကိုသာကျွန်တော်တို့ကိုခေါ်ဆောင်သွားနိုင်တယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါဒါကြောင့်2021မှာကျွန်တော်ကျင်လည်ခဲ့တဲ့နေ့ရက်ကာလတွေနဲ့ပတ်သက်ပြီးပြန်လဲစစ်ဆေးစမ်းစစ်တဲ့အခါမှာကိုညံကိုအမိပြုပြီးမစစ်ဆေးမစမ်းစစ်ပါနဲ့ကိုအာမနာတန်းဖျားရဲ့တန်ရှင်းတဲ့မျက်မှောက်တော်ထဲမှာနှုတ်ကပတ်တော်ရဲ့အလင်းရောင်အောက်မှာစစ်ဆေးခြင်းအဖြစ်မိမိရဲ့ပဂတိအဖြစ်မှန်ကိုမြင်တွေ့ပြီးတော့မှအကောင်းဆုံးပြုပြင်နိုင်တဲ့သူတွေဖြစ်ဖို့ကျွန်တော်နှုတ်ကပတ်တော်အဖြစ်တိုက်တွန်းဖော်ပြချင်ပါတယ်ပထမတိုက်ပွဲမှာတစ်တာတော်မပါလူ4000သေခဲ့တယ်ဒုတိယတိုက်ပွဲမှာတစ်တာတော်ပါလက်နဲ့လူ3000သေခဲ့တယ်တစ်တာတော်ဒီပင်ရန်သူလက်ထဲရောက်သွားတယ်ဘာကြောင့်လဲစုံတော့စုံစမ်းပါရဲ့စစ်တော့စစ်ဆေးပါရဲ့စစ်ဆေးပုံစုံစမ်းပုံလွဲသွားတဲ့အတွက်ကြောင့်ဖြစ်ပါတယ်ကိုညံကိုအမိပြုတဲ့အတွက်ကြောင့်ဖြစ်ပါတယ်ကဲဒုတိယအဖြစ်ကြည့်အောင်ဒုတိယအဖြစ်ကိုတော့ကျွန်တော်ဘယ်လိုခေါင်းစဉ်တက်ထားလဲဆိုရင်မိမိကိုစစ်ကြောစုံစမ်းတဲ့အခါမှာကိုညံကိုအမိပြုပြီးစစ်ကြောစုံစမ်းတာကမလုတ်တင်မလုတ်အပ်တဲ့အရာဖြစ်တယ်ဒါဆိုလုတ်တင်လုတ်အပ်တဲ့အရာဘယ်လိုအရာလဲထာဝရဘုရားကိုမျက်မှောက်ပြုခြင်းအဖြစ်ထာဝရဘုရားကိုမျက်မှောက်ပြုခြင်းအဖြစ်သာစစ်ကြောစုံစမ်းခြင်းပြုရမည်ဘုရားရှင်နာမဘုန်းကြီးပါစေညံကိုအမိပြုပြီးကိုယ့်ရဲ့အသက်တာကိုစစ်ဆေးမလားကိုညံကိုအမိပြုပြီးကိုစစ်ဆေးမလားဒါမှမဟုတ်ရှင်ဖယားသခင်ကိုမျက်မှောက်ပြုပြီးဖယားသခင်ရဲ့နှုတ်ကပတ်တော်အလင်းရောင်အောက်မှာဖယားသခင်ရဲ့မျက်မှောက်တော်ထဲမှာကိုစစ်ဆေးမလားဒီနေ့စမ်းစစ်ဖို့ဖြစ်ပါတယ်စောစောကျွန်တော်ပြောခဲ့တဲ့ယောရှုမစာခန်းကြီး9မှာပါတဲ့ယောရှုနဲ့ဣသေလစစ်သူရဲတွေအာဣမြို့ကိုတိုက်တဲ့တိုက်ပွဲအကြောင်းနဲ့ပတ်သက်ပြီးကျွန်တော်ဖော်ပြပေးချင်ပါတယ်ယောရှုမစာခန်းကြီး6မှာခါနန်ပြည်ရဲ့ဝင်ပေါက်နေရာတက်မှာရှိနေတဲ့အဓိကအမာခံမြို့ပေါ့ယေရိခေါမြို့ယေရိခေါမြို့ကိုမကျော်ဖြတ်နိုင်ရင်ခါနန်ပြည်မြောက်ပိုင်းခါနန်ပြည်တောင်ပိုင်းခါနန်ပြည်အလယ်ပိုင်းတခွင်ကိုဣသေလလူမျိုးတွေကဘယ်လိုမှသိမ်းပိုက်လို့မရပါယေရိခေါမြို့ဟာခါနန်ပြည်ရဲ့ဝင်ပေါက်လိုနေရာမျိုးမှာရှိတဲ့မြို့တစ်မျိုးဖြစ်တယ်ဖခင်ရဲ့မာစာမှုနဲ့
ဖခင်ရဲ့လမ်းညွှန်မှုနဲ့ဖခင်သခင်နဲ့အချိန်ယူခြင်းအဖြစ်ယေရုခေါမြို့ကိုဣသေလပရိသတ်မှဲ့တစ်ပေါက်မစွန်းမဲနဲ့အောင်မြင်သူတို့သိမ့်ပိုက်နိုင်ခဲ့တာဖြစ်ပါတယ်ဖခင်ရှင်နာမသားရဲ့ပုံကြည့်ပါစေဒါပေမဲ့ယောရှုမတ်စာအခန်းကြီး9ရောက်လာတဲ့အခါမှာနော်ဆော့ဆော့ကလည်းကျွန်တော်ပြောပြပါပြီတမန်ကျမ်းစာကဘလို့ဖော်ပြလဲတို့ရာတွင်နဲ့ယုဒအမျိုးဇေရဇာပတိကာမိတို့မှဆင်းသက်သောအာခန်သည်ချိန်အပ်သောအရာကိုသိမ်းယူ၍ထိုအရာအဖြစ်ဣသေလအမျိုးသားတို့သည်ပြစ်မှားသောအပြစ်ရှိသောကြောင့်ထာဝရဘုရားသည်သူတို့၌အမျက်ထွက်တော်မူ၏အာခန်ဆိုတဲ့အဓိပ္ပာယ်က trouble ပြဿနာဆိုတဲ့အဓိပ္ပာယ်ဖြစ်တယ်နာမည်ကလည်း trouble ပြဿနာဆိုတဲ့အတိုင်းဒီလူကပြဿနာတော်တော်လေးရှာတယ်သူနဲ့ထိတွေ့တဲ့ပတ်ဝန်းကျင်ကိုပြဿနာပေးတဲ့လူတစ်ယောက်ဖြစ်တယ်ဆိုတော့ပြောပြီးသွားပြီချိန်အပ်သောအရာကိုမယူဖို့ယောရှုမတ်စာခန်းကြီး6မှာမှားထားပါရဲ့နဲ့သူကခိုးဖြစ်အောင်ခိုးတယ်ဖွက်ဖြစ်အောင်ဖွက်ထားလိုက်တယ်နော်ဖြစ်ချင်တော့ကျွန်တော်ဆော့ဆော့ပြောတယ်လေသူတို့အမား3ခုကျူးလွန်ထားတယ်ယောရှုဤဖျားသခင်နဲ့အချိန်မယူချင်းယောရှု3မှာဖျားနဲ့အချိန်ယူတယ်ယောရှု62မှာယူတယ်ယောရှု65မှာယူတယ်ဒါပေမဲ့ယောရှု9မှာတော့အဲ့ဒါမတွေ့ရဘူးယောရှုဖျားသခင်နဲ့အချိန်မယူချင်းဒါခေါင်းဆောင်တစ်ယောက်ရဲ့အမှားပြီးရင်အာခန်ဤချိန်အပ်သောအရာကိုခိုးယူခြင်းယောရှု6 18 19မှာမှားထားပြီးသားယောရှု9မှာမိမ္မာချက်ကိုသူချိုးဖောက်တယ်အာခန်ဆိုတဲ့နာမည်အတိုင်းသူဖျားကိုအာခန်တယ်ဒုတိယအမှားတတိယဣသေလအမျိုးရဲ့မိမိတို့ကိုမိမိတို့ယုံကြည်စိတ်ချမှုလွန်ကဲခြင်းဒါကြောင့်ယောရှုမတ်စာခန်းကြီး9ပိုက်ငယ်3လူ2000 3000လောက်လွတ်လိုက်ရင်ရပါပြီမြို့လေးကသေးပါတယ်ငဲပါတယ်လူတွေကိုမပင်ပန်းခိုင်းပါနဲ့ယုံကြည်စိတ်ချမှုလွန်ကဲတာဒီအမှား3ခုကြောင့်ယောရှုမတ်စာခန်းကြီး9အပိုက်ငယ်9မှာ36ယောက်ကြာပါတယ်အဲ့ဒီအတွက်ကြောင့်အပိုက်ငယ်9မှာပဲဣသေလပရိသတ်ရဲ့စိတ်နှလုံးဟာအယေကြို၍ရေကဲ့သို့ဖြစ်တယ်လို့ပြောပါတယ်ပုံမှန်မဟုတ်တဲ့အခြေအနေနဲ့သူတို့ရင်ဆိုင်ရပြီတကယ်တော့ယောရှုက medical check up ကိုဘယ်ချိန်မှလုပ်တင်လဲဆိုရင်စစ်သွားမတိုက်ခင်လုပ်တင်တာမနဲ့စောစောမှာမလုပ်ဘဲနဲ့သွားတိုက်တဲ့အခါမှာ36ယောက်သေပြီးမှစစ်ဆေးစုံစမ်းခြင်းလုပ်တဲ့အတွက်ကြောင့်36ကတော့အဖိတ်အစင်ရှိသွားပြီဒါပေမဲ့ဘာမှမလုပ်ဘဲနဲ့ဒုတိယတစ်ချိန်သွားတိုက်ရင်တော့စောစောအစ်သေလလူမျိုးတွေလို့4000သေတာကနေ3000သေတယ်လို့36ယောက်ကနေ3006ပါဖြစ်သွားနိုင်တယ်ယောရှုပထမတစ်ချက်မှားပြီမဲ့ဒုတိယတစ်ချက်မှာယောရှုမှန်တယ်လို့ကျွန်တော်ပြောချင်တယ်သူဘာလုပ်လဲနော်သူလုပ်တဲ့ဟာပိဿတ်တွေနှလုံးသားအရေးကြိုးပြီးတော့မှရေကဲ့သို့ဖြစ်နေတဲ့အခါမှာဝိညာဉ်ရခေါင်းဆောင်ဖြစ်တဲ့ယောရှုဘာလုပ်လဲထိုအခါယောရှုသည်တဲ့မိမိအဝတ်ကိုဆုပ်၍ဣသရေလအမျိုးအသက်ကြီးသူတို့နှင့်တကွမိမိတို့ခေါင်းပေါ်မှာမြေမုတ်ကိုတင်၍ခြာရဖျား၏တစ်တာတော်ရှေ့မှာညဦးတိုင်အောင်ဝစ်လှဲ့နေကြ၏နော်ဒီမှာဘာတွေ့ရလဲအဝတ်ဆုပ်တာတို့နော်ခေါင်းပေါ်မှာမြေမှုတ်တင်တာတို့ဆိုတာကဝမ်းနဲ့ခြေကွဲတဲ့အထိန်အမှတ်ဝမ်းနဲ့ခြေကွဲတဲ့ပူဆွေးတော့ကရောက်တဲ့ပုံရိပ်ဖြစ်ပါတယ်ဝမ်းနဲ့ပက်လက်နဲ့ကွာတယ်နော်104တုန်းကဣသေလအသက်ကြီးသူတွေကဒီလိုမဖြစ်ဘူးနော်ဖခင်သခင်ငါတို့ဘာလို့ရှုံးစေတာလဲတစ်တာတော့သွားယူပြီးတော့မဟလာငါတို့ဟလာဖခင်သခင်ငါတို့ကိုဟလာကဲတင်ဖို့ရန်အတွက်တစ်တာတော့သွားယူကြကွန်ဒါမျိုးမလုပ်ဘူး104တုန်းကဒီလူတွေဝမ်းမနေဘူးနော်ခတ်မာပဲဒါပေမဲ့ဒီမှာတော့မဟုတ်ဘူးဗျဝမ်းနဲ့ပက်လက်နော်သူတို့မေးခွန်း3ခုမေးတယ်ဗျအပိုင်ငယ်9မှာယောရှုကလည်းတဲ့အိုအရှင်ထာဝရဘုရားကိုတော်သည်ဤသူအပေါင်းတို့ကိုအာမောရိလူတို့လက်သို့အပ်၍ဖျက်ဆီးစေခြင်းကယော်ဒန်မြစ်တစ်ဖက်သို့အဘဲကြောင့်ဆောင်ခဲ့သည်ကိုတော်ရဲ့ဒီလိုမျိုး36ယောက်သေမဲ့ကိစ္စဖြစ်မဲ့အတူတူကျွန်တော်တို့ကိုဘာလို့ယော်ဒန်မြစ်အရှိပို့လာတယ်သေခိုင်းဖို့ခေါ်လာတာလားလို့သူကပြောချင်တာအဘဲကြောင့်ဆောင်ခဲ့သည်ကျွန်တော်တို့ဒီရောက်ရဲသောစိတ်နဲ့ယော်ဒန်မြစ်အရှိ၌နေကြပါစေတော့ဒီလိုမျိုး36ယောက်သေမဲ့အတူတူခန္ဓာပြီးအနောက်ပိုင်းကိုမသိမ်းခိုင်းပါနဲ့ကိုတော့အရှိမှာပဲကျွန်တော်တို့ကကြည်ကြည်နက်နက်ကြီးနော်နှုတ်နဲ့ပြားရင်မစီးလဲနေပါစေယော်ဒန်မြစ်အရှိမှာပဲကျွန်တော်တို့ရောက်ရဲတဲ့စိတ်နဲ့နေခဲ့ပါတယ်အခုတော့သေဖို့ရန်အတွက်ရည်ရွယ်ချက်နဲ့ကျွန်တော်တို့ဒီနေရာခေါ်လာလားလို့သူကအပြစ်တင်ခြင်းတဲ့ပုံစံနဲ့ပြောချင်တာဖြစ်တယ်နောက်ဆက်ပြောတယ်အိုးဖျားသခင်ဣသေလမျိုးသားတို့သည်ရန်သူတို့ရှေ့မှာကြောကိုလှည့်ရသည်ဖြစ်ပြီးအကျွန်ုပ်သည်အဘယ်သို့ပြောရပါမည်ကျွန်တော်ဘယ်လိုပြောတော့မလဲဖျားလူမျိုးတော်ရန်သူရှေ့မှာကြောလှည့်ပြီးပြေးရတယ်
ဣသေလလူမျိုးဆိုတာတကယ်တော့အရှုံးဆိုတာသူတို့ရဲ့ခွဲတမ်းမဟုတ်ဘူးရှုံးနေမှုဆိုတာဣသေလလူမျိုးရဲ့ဝေစုမဟုတ်ဘူးအခုရှုံးနေပြီကျွန်တော်ဘယ်လိုပြောတော့မလဲရန်သူရှိမှကျွန်တော်ကြောလှည့်ရတယ်အဘယ်တို့ပြောရပါမည်နိပထမကတော့အဘဲကြောင့်ဆောင်ခဲ့တော်မူသည်နိဒုတိယကျတော့အဘယ်တို့ပြောရပါမည်နိအဘဲကြောင့်ဆောင်ခဲ့တော်မူသည်နိဆိုတာကအပိုက်ငယ်9မှာဖြစ်ပါတယ်အဘယ်တို့ပြောရပါမည်နိဆိုတာအပိုက်ငယ်10မှာဖြစ်ပါတယ်ကဲ9မှာလည်းဆက်ပြောတယ်ခန္ဒနိလူအစရှိသောဤပီသူပီသားအပေါင်းတို့သည်ထိုသတင်းကိုကြားလင်ကျွန်တော်တို့ကိုဝိုင်း၍ကျွန်တော်တို့နာမည်ကိုမြေကြီးမှပယ်ရှင်းကြပါလိမ့်မည်ကိုတော်သည်ကြီးမြတ်သောနာမတော်အဘို့လုံးကအဘယ်သို့ပြုတော်မူသည်နည်းဟုရှောက်ဆို၏ကျွန်တော်တို့အခု36ယောက်သေတဲ့သတင်းသာခါနန်ပြည်ထဲမှာနှံ့သွားရင်ခါနန်ပြည်သားတွေအားလုံးကကျွန်တော်တို့ကိုတုတ်တင်ရှင်းလင်းဖို့အတွက်တစုတဝေးတဲ့လာတော့မယ်ကိုတော်ကြီးမြတ်တဲ့နာမအတွက်ဘာလို့ဒါမျိုးလုပ်ရတာလဲယောရှုပြောချင်တာပါလေဒါကတော့ Israel ဆိုတာက ISRAEL Israel ဆိုတာက EL ဆိုတဲ့ဘုရားသခင်ရဲ့နာမပါတယ်ဗျနော်ဣသရေလဆိုအားလုံးသိတယ်ဘုရားသခင်ရဲ့အိမ်ရှိမင်းသားဘုရားသခင်ရဲ့မင်းသားဆိုတဲ့အဓိပ္ပာယ်ဘုရားသူတို့နာမည်မှာဘုရားနာမပါတယ်ဘုရားနာမပါတယ်ဆိုတော့ဘုရားနာမပါတဲ့သူတွေစစ်ရှုံးခြင်းဟာအဲ့ဒီနာမပိုင်ရှင်ဖြစ်တဲ့ဘုရားရဲ့ကြီးမြတ်မှုကိုထိခိုက်တယ်မဟုတ်ဘူးလားယောရှုကပါနှတ်တယ်နော်တနည်းအားဖြင့်ပြောချင်ယုံကြည်သူရဲ့ကြာရှုံးမှုဟာအောင်မြင်ခြင်းရဲ့အရင်းမြစ်ဖြစ်တဲ့ဘုရားသခင်ရဲ့ပုံရိပ်ကိုမထိခိုက်ဘူးလားလို့သူကပြောချင်တာအဲ့ခါမှာကျွန်တော်ဒီနေ့ပြောချင်တာကစောစောကဣသရေလလူမျိုးတွေဟာလားဓမ္မရာဇဝင်ပထမဆုံးအခန်းကြီး4မှာတော့သူတို့စစ်ရှုံးတဲ့အခါမှာ4000တည်တဲ့အခါမှာသူတို့ကဘုရားကိုတဲ့ဆုတောင်းတာမဟုတ်ဘူးเนาะစကားပြောတာမဟုတ်ဘူးသူတို့အချင်းချင်းပဲပြောတာယောရှုကတော့ဗြိဉ္သစ်တာရှိမှဘုရားကိုစကားပြောတာအမှဘုရားအဖြေပေးတယ်အပိုက်ငယ်17မှာထာဝရဘုရားကလည်းထလော့ကျွန်တော်မှတ်စုမှာတော့ကျွန်တော်အတူကောက်ရေးထားတယ်ထလော့နော်မင်းတို့ငါ့ကိုပြစ်မှားပြီမင်းတို့ငါ့ရဲ့ဗြိဉ္ကြီးကိုဖျက်ပြီနော်နောက်သူပြောတဲ့စကားကျွန်တော်ဖတ်ပြမယ်ဣသရေလမျိုးသည်ပြစ်မှားပြီငါမှာထားသောဗြိဉ္ကြီးတရားကိုဖျက်လေပြီကျင့်အပ်သောအရာကိုခိုး၍ပရိယေပြုသဖြင့်မိမိဥစ္စာထဲမှာထားလေပြီပြစ်မှားပြီဖျက်လေပြီထားလေပြီနောက်ဆက်ပြောတယ်ကျင့်အပ်သောသူဖြစ်သောကြောင့်ရန်သူရှေ့မှာမခံမရနိုင်ကျင့်အပ်သောသူကိုသင်တို့အထက်ကမပယ်မရှင်းလင်သင်တို့နဲ့အတူငါမနေဟုဆိုပြီးဘုရားကမိန့်တော်မူတယ်ဘုရားဘာကိုထောက်ပြလိုက်လဲစစ်ရှုံးရတဲ့အဓိကပြဿနာကိုဘုရားထောက်ပြမင်းတို့ဣသေလပရိသတ်ထဲမှာကျင့်အပ်သောအရာကိုလူမသိအောင်ခိုးထားဖွက်ထားတဲ့သူရှိတယ်ဒီလူကြောင့်မင်းတို့စစ်ရှုံးတာဒီပြဿနာကြောင့်မင်းတို့စစ်ရှုံးတာအာခံဆိုတဲ့ပြဿနာကောင်ကြောင့်မင်းတို့စစ်ရှုံးတာအဲ့ဒီမှာတော့ဘုရားအာခံလို့တော့တရားဝင်မပြောသေးဘူးကျင့်အပ်သောအရာခိုးတဲ့သူရှိတယ်ဒီလူကိုမင်းတို့ဖယ်ဒီလူကိုမဖယ်ဘဲနဲ့နောက်ထပ်တစ်ချိန်စစ်တိုက်ရင်လည်းထပ်ရှုံးမယ်စစ104မှာပါတယ်ဣသေလပရိသတ်တွေလူပေါ့ပြဿနာကောင်ဖြစ်တဲ့ဟောဖိနိနဲ့ဖိနိဟကိုမဖယ်ဘဲနဲ့ပြဿနာကောင်တွေကိုစစ်မြေပြင်ခေါ်လာပြီးစစ်တိုက်တဲ့အခါမှာပိုဆိုးသွားတာမဟာဒုက္ခတွင်ဆုံးရောက်တဲ့ကဲ့သို့ဖြစ်သွားတာဆိုတော့အဲ့လိုမျိုးပြောတဲ့အခါမှာဘုရားသခင်ကဘာပြောလဲနော်ဘုရားသခင်ဒီမှာပြောတဲ့စကားနက်ပြန်နံနဲ့၌သင်တို့သည်အမျိုးနွယ်အလိုက်ချီးကပ်ရမည်ထာဝရဘုရားမှတ်တော်မူသောအမျိုးသည်အဆွေမျိုးအလိုက်ချီးကပ်ရမည်ထာဝရဘုရားမှတ်တော်မူသောအဆွေမျိုးသည်အိမ်တော်စုံနှင့်ချီးကပ်ရမည်ထာဝရဘုရားမှတ်တော်မူသောအိမ်တော်သည်လူအသီးသီးချီးကပ်ရမည်ကျင့်အပ်သောအရာပါလက်မှတ်တော်မူသောသူမှစ၍သူ၌ရှိသမျှတို့ကိုမီးရှို့ရမည်အကြောင်းမူကားသူသည်ထာဝရဘုရားပရိညင်တရားကိုဖျက်၍ဣသရေလအမျိုး၌အာရမအမှုကိုပြုလေပြီဟုယောရှုအားမိန့်တော်မူ၏အခုကညမှာဖြစ်နေပြီလေဘုရားကဘာပြောလဲမနေ့ဖြန်ကြလို့ရှိရင်ယောရှုဣသရေလပရိသတ်တွေအားလုံးမင်းခေါ်လိုက်12မျိုးလုံးအဲ့ထက်မှာတရခံဘဒူလဲပြဿနာကောင်ဘဒူလဲကျင့်အပ်သောအရာကိုသိမ်းယူထားတဲ့ဘဒူလဲဆိုတာဖော်ထုတ်မယ်နော်သူတို့ဘာလုပ်လဲဆိုရင်ဒီနေရာမှာသူတို့လောက်တာရှိရနော်နန်းနဲ့စောစောယောရှုတီထား၍ဒီမှာပြန်ပေါ်လာပြီနော်ယောရှုခွန်1မှာနန်းနဲ့စောစောထားတယ်ဆိုတဲ့စကားလုံးကရှိသင့်ပေမဲ့မရှိခဲ့ဘဲနဲ့16ယောက်မှနန်းနဲ့စောစောထားတယ်ဆိုတဲ့စကားလုံးရှိတဲ့အတွက်ကြောင့်36ယောက်ကတော့ပေးဆက်လိုက်ရပြီဒါပေမဲ့ဘာဖြစ်တော့16မှာလည်းနန်းနဲ့စောစောမထားဘူးဆိုရင်တော့ဒီထက်ဆိုးနိုင်တဲ့အခြေအနေကဆိုတော့ယောရှုစောစောထားတယ်ဘုရားသခင်မှားထားတဲ့အတိုင်းပဲပိဋကတ်ကိုသူကအမျိုးနွယ်အလိုက်မှတ်တယ်ဣသရေလ12မျိုးကိုမှတ်တဲ့အခါမှာကျွန်တော်မြင်ပါတယ်စာရေးတံချတာဖြစ်နိုင်တယ်
မှတ်တဲ့အခါမှာဘာဖြစ်သွားလဲယူဒအမျိုးကမှတ်သားခံရတယ်ဒါသူသိချတဲ့တရားခံသည်ကျန်တဲ့ဣသရေလလူမျိုး17မျိုးထဲမှာမရှိတော့ဘဲနဲ့ယူဒလူမျိုးထဲမှာရှိတယ်ကဲယူဒအမျိုးကိုဆောင်ခဲ့သဖြင့်ဇေရိအဆွေမျိုးကိုမှတ်တော်မူ၏ယူဒလူမျိုးထဲမှာနောက်ထပ်အမျိုးနွယ်ကြီးလိုက်အဲ့ခါမှာဘယ်အမျိုးကိုမှတ်လဲဆိုရင်ဇေရိအမျိုးဇေရိအဆွေမျိုးအိမ်တော်စုအိမ်တော်ဆောင်အသီးသီးကိုဆောင်ခဲ့တယ်ဇာဗတိအိမ်တော်ကိုမှတ်တယ်နော်အမျိုးကြီးကနေအနွယ်ကြီးကနေအနွယ်ငယ်ပေါ့ဗျာနော်သူတို့လှုပ်လာတာဇာဗတိအိမ်တော်ကိုမှတ်တော်မူ၏ထိုအိမ်တော်အသီးသီးတို့ကိုဆောင်ခဲ့၍ယူဒအမျိုးဇေရဇာဗတိကာမိတို့မှဆင်းသက်သောအာခန်ကိုမှတ်တော်မူ၏နောက်ဆုံးတရားခံကိုမိသွားတယ်12မျိုးထဲကယူဒနော်ယူဒကနေဇေရိအမျိုးကနေဇာဗတိအမျိုးနောက်ဆုံးတော့အာခန်ညင်းလို့မရတော့လူစုံတက်ဆုံအလဲမှာအာခန်ကတရားခံဖြစ်သွားတယ်မင်းဘလို့ဖြစ်တာလဲအဲ့မှာအာခန်ပြောတဲ့စကားယောရှုကလည်းငါသားဣသရေလအမျိုး၏ဘုရားသခင်ထာဝရဘုရားကိုချီးမွမ်း၍ရှေ့တော်၌ကိုအပြစ်ကိုဖော်ပြတောင်းပန်လော့တင်ပြုသောအမှုကိုငါအားပြောပါလော့ဝှဲ့၍မထားပါနှင့်ဟုအာခန်အားဆိုလေအာခန်ကဟုတ်ပါ၏ဣသရေလအမျိုး၏ဘုရားသခင်ထာဝရဘုရားကိုကျွန်ုပ်ပြစ်မှားပါပြီကျွန်ုပ်ပြုမိသောအမှုဟူမူကားလူယူသောဥစ္စာတို့တွင်မြတ်သောဘာဗလုန်ဝစ်လုံရွှေနှစ်ပိတ်သာရွှေတုံးအကျပ်90ကိုကျွန်တော်မြင်သဖြင့်တတ်မဲ့၍သိမ်းယူမိပါပြီကျွန်တော်တဲအတွင်း၌ညီ၌မြုပ်လက်ငွေသည်အောက်ဆုံး၌ရှိပါသည်ဟုယောရှုအားပြန်လျှောက်လေ၏သူခိုးထားတဲ့သူရဲ့ခိုးထုတ်ခိုးထဲတွေဗမာရှိလဲဆိုတာကိုအာခန်ကနော်သူကညင်းလို့မရတဲ့အစုံဂျောင်ပိတ်တဲ့အစုံသူဝန်ခံလိုက်ရတယ်အဲ့အတွက်ကြောင့်ဘာလုပ်လိုက်ရလဲအာခန်တာမကနော်ဒီမှာကျွန်တော်ကျမ်းစာအပိုက်ငယ်25မှာဆိုယောရှုကငါတို့ကိုအဘဲကြောင့်နှောက်ယှက်သနည်းယနေ့ထာဝရဘုရားသည်တင့်ကိုနှောက်ယှက်တော်မူမည်ဟုဆိုသဖြင့်ဣသရေလအမျိုးသားအပေါင်းတို့သည်ကြောက်ခဲနှင့်ပြစ်ကြ၏ကြောက်ခဲနှင့်ပြစ်ကြပြီးမှမီးရှို့ကြ၏သူ့အပေါ်၌ညားစွာသောကြောက်တို့ကိုပုံထားကြ၍ယခုတိုင်အောင်ရှိ၏ထာဝရဘုရားသည်လည်းအမျက်တော်အရှိန်ကိုငြိမ်းစေတော်မူ၏ထိုအမှုကိုအစွဲပြု၍ထိုကြိုက်ကိုယနေ့တိုင်အောင်အာခေါ်ကြိုက်ဟုခေါ်ဝေါ်ကြတည်းလို့တမန်ကျမ်းစာမှာဖော်ပြထားပါတယ်နောက်ဆုံးတော့အာခန်တာမကသူ့ရဲ့မိသားစုပါအသက်ခံလိုက်ရတယ်ကြောက်ခဲနဲ့ပေါက်သက်ခံရတယ်ပြီးတော့မီးရှို့ဖျက်ဆီးခံလိုက်ရတယ်ဆိုလိုချင်တာကကိုဖယားသခင်ကိုမျက်မှောက်ပြုခြင်းအဖြစ်စစ်ကြောစုံစမ်းတဲ့အခါမှာပြဿနာရဲ့ဇစ်မြစ်ကိုသိပြီးပြဿနာကိုသူတို့ဖယ်ရှားနိုင်ခဲ့တယ်အဲ့ဒါနဲ့အခန်းကြီး8ရောက်လာတဲ့အခါမှာဒုတိယတိုက်ပွဲကိုသူတို့စဖို့ဖြစ်ပါတယ်ဘုရားပြောထားပြီးသားလေပြဿနာကိုမဖယ်မချင်းမင်းတို့စစ်ရှုံးမယ်ပြဿနာကိုဖယ်ရင်တော့မင်းတို့စစ်နိုင်မယ်အားကြောင့်အာခန်ကိုဖယ်ရှားပြီးယောရှုမတ်စာခန်းကြီး8မှာဒုတိယတိုက်ပွဲကိုသူတို့ဆင်နွှဲတာဖြစ်ပါတယ်ဒုတိယတိုက်ပွဲကိုဆင်နွှဲတဲ့အခါမှာသူတို့ဘာလုပ်လဲမြို့ရဲ့အနောက်မှာကင်းတပ်ကိုထားတယ်နော်စစ်သူရဲ့9000လောက်ပေါ့နော်စစ်သူရဲ့9000လောက်ကိုမြို့အနောက်မှာကင်းတပ်အနေနဲ့ထားတယ်နော်ထားပြီးတော့မှသူတို့ဘာလုပ်လဲဆိုလို့ရှိရင်ဟာလာယောရှုအပါဝင်တချို့တဝက်ကအာဣမြို့အရှိမစစ်ရှုံးဟန်ပြတယ်တရုတ်ဆောင်ပြတယ်အာဣမြို့သားတွေကမနေ့တုန်းက36ယောက်ကိုတိုက်ပြီးတော့မှဣသေလလူမျိုးတွေကိုမောင်းထုတ်ထားခဲ့တယ်ဆိုတော့သူတို့ကလည်းအောင်မြင်မှုနဲ့ဟာလာရင်မှုနေတဲ့အခါမှာနော်စစ်ဖြစ်တဲ့အခါမှာဣသေလလူမျိုးတွေကရှုံးချင်ဟန်ဆောင်ပြီးအရှိကနေထွက်ပြေးပြတဲ့အခါမှာသူတို့ကစိတ်အားတွေတက်ကြွလာပြီးတော့မှမြို့ထဲမှာယောက်ျားတွေမကြံအောင်ကိုမြို့ပြင်ကိုထွက်ပြီးတော့မှသူတို့ကဣသေလလူမျိုးတွေနောက်ကိုလိုက်ကြတယ်အဲ့ချိန်မှာမြို့နောက်မှာကင်းထိုးထားတဲ့ဣသေလစစ်တပ်တွေကင်းထိုးတယ်ဆိုတာလည်းယောရှုရဲ့ idea မဟုတ်ဘဲနဲ့ဘုရားသခင်ကညွှန်ကြားတာဖြစ်ပါတယ်ဘာလို့လဲဆိုရင်ကျမ်းစာမှာကျွန်တော်တွေ့ရတယ်နော်အပိုက်ငယ်2မှာယေရီခေါမြို့နှင့်မင်းကြီးအားပြုတကယ်သို့အာဣမြို့နှင့်မင်းကြီးအားပြုရမည်တို့ရာတွင်လူယူကဲ့သို့ဥစ္စာတရိษံများကိုကိုယ်ပုတ်သိမ်းရမည်မြို့နောက်မှာကင်းတပ်ကိုထားရမည်ဟုယောရှုအားမိန့်တော်မူသည့်အတိုင်းဒါဘုရားသခင်ပေးတဲ့အကြံဉာဏ်ဖြစ်ပါတယ်ယောရှုမြို့နောက်မှာကင်းတပ်ထားကျန်တဲ့လူကထွက်ပြေးခြင်းဟန်ဆောင်ထွက်ပြေးတဲ့လူတွေနောက်ကိုအာဣမြို့သားတွေကလိုက်ရင်နဲ့မြို့နဲ့ဝေးမှန်းမသိဝေးလာတယ်၊ကွာမှန်းမသိကွာလာတယ်။အဲ့ချိန်မှာမြို့နောက်မှာကင်းတက်ထိုးထားတဲ့ဣသေလစစ်သူရဲတွေကမြို့ထဲကိုဝင်တိုက်ပြီးတော့မှမြို့ကိုမီးရှို့တာဖြစ်ပါတယ်။အရှိကရှုံးချင်ဟန်ဆောင်ပြီးပြေးနေတဲ့အဖွဲ့တွေကနောက်ကိုလှည့်ကြည့်တဲ့အခါမှာမြို့ထဲကမိခိုးလုံးတွေတက်လာတဲ့အခါမှာသူတို့သိသွားပြီ။ငါတို့ဣသေလကင်းတက်ကမြို့ကိုသိမ်းလိုက်ပြီ။အားကြောင့်ငါတို့အပြေးပြဆရာမလို့ပြန်တိုက်မယ်ဆိုသူတို့တိုက်တဲ့အခါမှာဣသေလပိဋကစစ်နိုင်တာဖြစ်ပါတယ်။အဲ့စစ်ပွဲမှာဘာတွေ့ရလဲ။စစ်ပွဲမပြီးမချင်းအာဣမြို့ကိုယောရှုကကျမ်းစာမှာထာဝရဘုရားကလည်းသင်္ကင်သောလှံအား
လှန်ကိုအာကြီးမြို့သို့ရွယ်လော့ထိုမြို့ကိုတင့်လက်သို့ငါအပ်မိအခါမှာယောရှုသည်တဲ့မိမိကင်သောလှန်ကိုထိုမြို့သို့ရွယ်လေ၏ဘလောက်တောင်ရွယ်လေအာကြီးမြို့သူမြို့သားအပေါင်းတို့ကိုအကုန်စင်မဖြတ်စည်းမိတိုင်အောင်ယောရှုသည်လှန်ကင်သောလက်ကိုမသိမ့်မယုတ်လက်ကဒီလိုကြီးလှုပ်ထားရတာနော်အာကြီးမြို့ကိုလှန်တန်ကြီးကင်ပြီးတော့မှရွယ်ထားရတာအဲ့ဒီမှာသူစစ်သားတွေကအကြည့်တည်းစစ်တိုက်နေတာနော်ယောရှုနေရာမှာနေကြည့်လိုက်ကျွန်တော်မြင်ပါတယ်ဒါကျွန်တော်ရဲ့သုံးသပ်ချက်ပါနော်ကျွန်တော်ဒါဖြစ်တယ်လို့ကျွန်တော်ပြောတာမဟုတ်ဘူးနက်နဲ့စောစောမထခဲ့တဲ့အတွက်ကြောင့်ယောရှုကိုလည်းဘုရားသခင်က lesson ပေးတာဖြစ်နိုင်တယ်နော်ဒီနေရာမှာအမား၃ခုအာခံရဲ့အမားအာခံကိုတတ်ပစ်လိုက်တယ်ဣသေလလူမျိုးတွေကတော့ဘာလို့ လဲဒုတိယတစ်ကြိမ်သူတို့ပြန်တိုက်ရတယ်ယောရှုကတော့ခေါင်းဆောင်ဖြစ်တဲ့ကြောင့်သူအဖိုးခပြန်ပေးရတယ်နော်ဘလောက်လက်ညောင်းမလဲစဉ်းစားကြည့်နော်ယေရုခေါမြို့ကိုတိုက်တုန်းကတော့အားလုံးပတ်တာနော်တရက်မှာတစ်ကြိမ်9ရက်မြောက်တဲ့နေ့မှာ9ကြိမ်အများစုလောက်တာပေါ့အားလုံးလို့ကျွန်တော်ပြောတဲ့အခါမှာ6သိန်းလုံးတော့ယောက်ျားကြီးပဲ6သိန်းလုံးတော့လုံးမှာတော့မဟုတ်ဘူးရွေးချယ်ထားတဲ့အဖွဲ့တစ်ဖွဲ့ပေါ့ဒီနေရာမှာတော့ယောရှုတစ်ယောက်ထဲနော်လက်မြောက်ရတာဘလောက်ညောင်းမလဲစဉ်းစားကြည့်လက်မြောက်တယ်စစ်နိုင်ပြီးမှပဲသူ့လက်ကိုသူချတာဖြစ်တယ်ကျွန်တော်ဒီကနေပေးချင်တဲ့အရာပါလေဒီလိုမျိုးဟာလား12000ခန့်များရှိတဲ့အာကြီးမြို့သူမြို့သားတွေကိုသူတို့ဘာလို့အောင်မြင်စွာတုတ်တန်နိုင်ခဲ့လဲအာကြီးမြို့ကိုဘာလို့သူတို့တိုက်ခိုက်သိမ်းပိုက်နိုင်ခဲ့လဲဆိုရင်ကိုလိုက်တော်လမ်းတို့ကိုသာရဘုရားကိုမျက်မှောက်ပြုခြင်းအဖြစ်သူတို့စစ်ကြောစုံစမ်းခဲ့တဲ့အတွက်ကြောင့်ဖြစ်ပါတယ်အကယ်၍သာမစစ်ဆေးခဲ့ရင်104မှာပါတယ်ဣသီလလူမျိုးတွေလို့ပထမတိုက်ပွဲရဲ့အရှုံးတဲ့ဒုတိယတိုက်ပွဲရဲ့အရှုံးကကြီးမှာဖြစ်ပါတယ်ယောရှုတို့အတွက်ကတော့ပထမတိုက်ပွဲအရှုံးတဲ့ဒုတိယတိုက်ပွဲရဲ့အနိုင်ကကြီးသွားတာဖြစ်ပါတယ်ဘုရားရှင်နာမတာရဲ့ပုံကြီးပါစေဒီနေ့ကျွန်တော်တို့အတွက်ဖြစ်ပါတယ်ကျွန်တော်အတွက်ဖြစ်ပါတယ်ကျွန်တော်တို့ကိုလိုက်သောလမ်းတွေကိုပုံမှန်အတိုင်းစစ်ကြောစုံစမ်းနေလားပုံမှန်မဟုတ်တဲ့အခြေအနေတွေရောက်မှစစ်ကြောစုံစမ်းနေလားပုံမှန်အတိုင်းစစ်ကြောစုံစမ်းရင်လေကိုညံကိုအမေမပြုပါနဲ့ပုံမှန်မဟုတ်သောကြောင့်စစ်ကြောစုံစမ်းရင်လေကိုညံကိုအမေမပြုပါနဲ့ပုံမှန်စစ်ကြောစုံစမ်းရင်လေသာရဘုရားကိုမျက်မှောက်ပြုခြင်းအဖြစ်စစ်ကြောစုံစမ်းပါပုံမှန်မဟုတ်တဲ့အနေအထားမှာစစ်ကြောစုံစမ်းရင်လေသာရဘုရားကိုမျက်မှောက်ပြုခြင်းအဖြစ်စစ်ကြောစုံစမ်းပါလို့ကျွန်တော်ဖော်ပြပေးခြင်းပါတယ်ကျမ်းစာထဲမှာကျွန်တော်တို့ပုံသက်တည်ယူစရာကောင်းတဲ့နော်တမန်တော်ရှင်ပေါလုဆိုရင်ကောရိန္သုဩဝါဒစာဒုတိယစာအခန်းကြီး73အပိုက်ငယ်9မှာကောရိန္သုမြို့၌ရှိတဲ့ယုံကြည်သူတွေကိုသူပါမှားထားလေသင်တို့သည်ယုံကြည်ခြင်း၌တည်သလောမတည်သလောဟုကိုစစ်ကြောကြလောကိုစုံစမ်းကြလောလို့ပြောပါတယ်ကိုစစ်ဆေးပါလို့ပြောတယ်သူကကိုစစ်ဆေးပါကိုစုံစမ်းပါဒါ तू ပြောနေတာမဟုတ်ဘူးနော် तू များဝယ်ပြောတာမဟုတ် तू ကိုယ်တိုင်လဲတမန်တော်ဝတ္ထုခန်းကြီး24ပိုက်ငယ်16မှာ तू ဘလောက်တောင်ပြောထားလဲတမန်တော်ရှင်ပေါလုကတမန်တော်24 26မှာတမန်တော်ရှင်ပေါလုကမိမိကိုမိမိတောင်အာမနာတန်းစစ်ဆေးတတ်တဲ့သူတယောက်ဖြစ်တယ်24 16မှာထို့ကြောင့်ဘုရားသခင်ကိုပြစ်မှားပြီးလူတို့ကိုပြစ်မှားပြီးဟုကိုယ်စိတ်နှလုံးသည်ကိုယ်၌အပြစ်တင်ခွင့်နှင့်အစဉ်ကင်းလွတ်မိအကြောင်းအကျွန်ုပ်သည်စ조사အားထုတ်ပါ၏ဘုရားသခင်ကိုလည်းငါမပြစ်မှားမိစေဖို့တခြားသူတွေကိုလည်းငါမပြစ်မှားမိစေဖို့နော်ငါစိတ်နှလုံးကတော့ငါကိုအပြစ်တင်လို့မရအောင်ငါစ조사အားထုတ်တယ်ငါကိုငါစစ်ဆေးလို့ပြောချင်တာအဲ့အတွက်ကြောင့်ဖိလိပ္ပိဩဝါဒစာခန်းကြီး3နော်အပိုက်ငယ်6မှာ तू ဘလောက်ပြောနိုင်ခဲ့လဲဆိုရင်နော် तू ပြောနိုင်ခဲ့တဲ့အရာပြည့်ညတ်တရားအားဖြင့်ရသောဖြောက်မှတ်ခြင်းကိုမေးပြန်တော်တဲ့ငါသည်အပြစ်တင်ခွင့်နှင့်ကင်းလွတ်တော်သူဖြစ်၏သူများလဲသူ့ကိုအပြစ်တင်လို့မရဘူးသူ့ကိုသူတောင်အပြစ်တင်လို့မရအောင်တမန်တော်ရှင်ပေါလုကမိမိကိုအချိန်ရရင်ရတယ်လို့ဘာလုပ်နေလဲစစ်ကြောစုံစမ်းတဲ့သူတယောက်ဖြစ်ပါတယ်ဒါကြောင့်အဲ့စစ်ကြောစုံစမ်းမှုကြောင့်သူမာတုရတယောက်အနေနဲ့ခေါင်းဖြတ်အသက်ခံရမယ့်ဆဲမှာသူနောက်ဆုံးရေးသားခဲ့တဲ့တိမောသေဩဝါဒစာဒုတိယဆောင်အခန်းကြီး4မှာသူဘာပြောလဲနော်အကြောင်းမူကားတဲ့ငါကိုရစ်ပေါ်မှာလောင်းရသောအချိန်ရှိပြီစုတရသောအချိန်ရောက်လေပြီဒါသူတည်တော့မယ်ဆိုတော့သူသိနေတယ်အပိုင်ငယ်9မှာကောင်းစွာသောတိုက်လန်ခြင်းကိုငါပြုပြီးပြေးရသောလမ်းကိုအဆုံးတိုင်အောင်ပြေးပြီးယုံကြည်ခြင်းတရားကိုစောင့်ရှောက်ပြီးယခုမှစ၍ဓမ္မတရဖူသည်ငါအဖို့တူထားလဲရှိ၏
ကောင်းစွာသောတိုက်လံခြင်းကို तू ပြုနိုင်ခဲ့ပြီဆိုတာနော်ပြည့်ရသောလမ်းကိုအဆုံးတိုင်အောင်ပြင်းနိုင်ခဲ့ပြီဆိုတာယုံကြည်ခြင်းတရားကိုစောင့်ရှောက်နိုင်ခဲ့ပြီဆိုတာဓမ္မတရဖူကသူ့အဖို့တူထားပြီဆိုတာကို तू ဘာလို့တိတိကျကျစိတ်ချမှုအပြည့်နဲ့ပြောနိုင်ရတာလဲရိုးလေးပါပဲရှင်ပေါလုကမိမိကိုစစ်ကြောစုံစမ်းမှုနဲ့အသက်ရှင်ခဲ့လို့ပဲဖြစ်ပါတယ်။ဒါကျွန်တော်ဗာယုံကြည်လို့ဆိုရင်ကိုဟလာစစ်ဆေးမှုမှန်မှန်ပြုမယ်ဆိုရင်ထာဝရကာလမှာအလုတ်အတွက်စစ်ဆေးတဲ့အခါမှာဟလာမီးနဲ့စစ်တဲ့အခါမှာကျွန်တော်တို့ရဲ့လှုပ်ဆောင်ချက်တွေဟာအဖိတ်အစဉ်အလေအလွင့်နေပါမှာဖြစ်ပါတယ်။ကဘာပေါ်မှာကိုစစ်ဆေးနိုင်ကမှတော်ရကြမှာဖြစ်ပါတယ်။ကျွန်တော်ဒီမှာတော်ကြီးရော်ကြီးနဲ့ကိုလှုပ်ရက်တွေကိုပေါ့လေးနဲ့ကျွန်တော်တို့စစ်ဆေးတယ်ဆိုရင်တော့ထာဝရကာလမှာမီးနဲ့စစ်တဲ့အခါမှာတစ်သားကောက်ရုံမျက်ချောက်တစ်ဖွဲကျွန်တော်လှုပ်ဆောင်ချက်တွေလောင်ကျွမ်းသွားမှာဖြစ်ပါတယ်။ဒါကြောင့်မြေကြီးပေါ်ကကျွန်တော်ရဲ့လှုပ်ဆောင်ချက်တွေထာဝရကာလအထိမှတ်ကြောက်တင်နိုင်ဖို့ရန်အတွက်မိမိကိုယ်မိမိနော်ပုံမှန်ဝိညာဉ်ပိုင်းဆိုင်ရာနေ့စဉ်အသက်တာကိုစစ်ဆေးခြင်းအဖြစ်ကိုလိုက်တော်လမ်းတွေကိုအကောင်းဆုံးစစ်ဆေးတဲ့သူအကောင်းဆုံးပြင်ဆင်တဲ့သူအကောင်းဆုံးမွမ်းမံတဲ့သူတွေအဖြစ်သွားလာပြီးတော့မှ2022ကိုအားပြည့်အင်ပြည့်နဲ့ဝင်ရောက်ပြီးတော့မှဆက်ပြေးရမယ့်ခရိယန်ပြေးလမ်းမှာကျွန်တော်တို့ဟာလာဝိညာဉ်ပိုင်းဆိုင်ရာတက်လုံကောင်းကောင်းနဲ့ဆက်လက်ပြေးကြပါစို့လို့ကျွန်တော်နှုတ်ကတော်အားဖြင့်တိုက်တွန်းဖော်ပြခြင်းပါတယ်ကြားနာတဲ့နှုတ်ကတော်အားဖြင့်ကြားနာတဲ့အသက်တာသီးသီးပေါ်မှာဘုရားရှင်ကောင်းချီးပေးပါစေနှုတ်ကတော်အတွက်ဆုတောင်းအံ့နံကြပါစို့ယေရှုရှင်ဖကိုရော့ကိုယေရှုတင်တယ်ယေရှုတော်ပေါင်းကိုချီးမွမ်းတယ်ဒီကနေ့မှာကိုရှင်ဖျားမိမိကိုမိမိစစ်ကြောစုံစမ်းခြင်းဟာအဘယ်များလောက်အရေးကြီးကြောင်းနှုတ်ကတော်ကိုအခြေပြုပြီးသားတို့လေ့လာခဲ့ကြပါတယ်အသက်တာသီးသီးဒီနှုတ်ကတော်ကိုကြားပြီးတဲ့အခါမှာမိမိကိုမိမိစစ်ကြောစုံစမ်းခြင်းအဖြစ်မှားတဲ့အမှားတွေကိုပြင်နိုင်ဖို့မှန်တဲ့အရာတွေကိုလည်းဒီထက်မကကိုရှင်ဖျားတောက်တင်းခိုင်မာစွာခိုင်ခန့်စွာအသက်တာမှာပြုပြင်မွမ်းမံတိဆောက်ပြီးတော့မှဝိညာဉ်ရာရှေ့ခရီးကိုဆက်နိုင်ဖို့အတွက်အသက်တာတည်လို့ဘုရားရှင်ကောင်းကြီးပေးလဲမဆာပါချိန်တိုင်းကိုလက်တော်၌ပြန်လဲဆက်ကပ်တဲ့အခါမှာဘုရားသခင်ပြုတဲ့ယေရှုကြီးမားကြောင်းဝန်ခံလက်ရှင်ယေရှုဘုရား၏မြတ်သောနာမနဲ့ချီးမွမ်းလက်ချိန်တိုင်းကိုလက်တော်၌ဆက်ကပ်အနံပါတယ်အဖထာဝရမြတ်စွာဘုရားရှင်အာမင်ရောက်တိုင်းပေါ်ဘုရားရှင်ကောင်းကြီးပေးပါစေ